လေးရပါတယ်အတောက်တောက်လေးပဲနေပါရပါတယ你啊胡巴马勒西亚罗伊西亚啊西亚罗伊迪亚波内勒带你哦你喏扎亚拉行扎亚拉不扎亚乌比奥尼耶喏马伊肯扎亚拉行扎亚勒嘛 OK 扎亚伊嘛好库纳奶奶说你咯哦 OK 好的说说话扎亚勒奶奶说你咯 Hello 扎亚伊扎亚瓦伊行好โอเคว่ะเจสซูติมาเลยโอเคว่ะตมี่มิงลาวะโอเคมิงลาวะมีมิงลาวะเมียคนไหนมาเตนะเปลี่ยนเกลือบ่าทมิซานี่ลูกตมี่โอ้โหมีอศีเปียงซาบ่าโหพี่ๆพี่ๆตมี่พี่ๆโอเคโอเคเจ้ามีชื่ออ้าหลองชื่ออ้าฤชื่ออ้าไปนี่มาป้อโอเคว่ะมีโอเคဒီနေ့ဆိုလို့ရှိရင်ရုံခွင်းနဲ့ရဲဆိုတော့เนาะအရုံကနေပြီးတော့တစ်ခါလိုင်းကားရေးစီးအရုံမှာလဲစိတ်စိတ်ရှုပ်ဆရာတွေလည်းရှိမှာပေါ့เนาะအမျိုးမျိုးကြားနေပြီးတော့လာပြီးတော့စိတ်ဝင်တစားနဲ့ဒီအားကိုလာပြီးတော့အာနာနာယူကြရဲနားထောင်ကြရဲပေါ့နော်အဲကျမကတော့ဂျေစုဆက်ခွင့်ရလို့ဂျေစုတင်ပါတယ်တရားတော့လေအာဒီမေတ္တာကမ္မထံကိုဘာကြောင့်ပြောရလဲဘာကြောင့်ဒူတွေကိုသုံးစေခြင်းလဲဆိုလို့ရှိရင်အဲကျမကဒီမေတ္တာရဲ့အကျိုးကျေးဇူးတွေကိုရနိုင်ဒါကြောင့်ပဲအများကိုသိစေခြင်းနဲ့အဲကျမနဲ့ဟလာဟိုပတ်ကျန်စားရှိရလူတွေเนาะကျမရဲ့ကျေးဇူးရှင်လေးတို့လူလေးမျှဝေခြင်းတာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါအာကျမရထားလေးကျမတည်ထားတာလေးတွေကိုမျှဝေခွင့်ပေးတဲ့အတွက်ကြောင့်မလို့ကျေးဇူးတင်ပါတယ်เนาะဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်7နာရီထိုးပြီဆိုတော့ကျမစလိုက်မယ်เนาะဟုတ်ကဲ့ပါမေတ္တာကမ္မထံမေတ္တာကမ္မထံလို့ပြောပြီးတော့မေတ္တာကမ္မထံလို့မပြောခင်မှာကျမအာကျမနာမည်လေးမိတ်ဆက်ပြရစီကျမတဏ္ဍအောင်မှာကျမကိုတည်ပြီးသားသူလေးလည်းပါမယ်အဲတချို့ကြတော့လည်းမတည်သေးတဲ့လူလေးလည်းပါမယ်ပေါ့နော်အာကျမဒီလက်ရှိမှာလုပ်ငန်းတစ်ခုပေါ့နော်လုပ်ငန်းမှာတာဝန်ဒါရိုက်တာရာထူးနဲ့တာဝန်ယူထားပါတယ်ဒီလိုပဲတာဝန်ယူထားတဲ့အခါမှာကျမရဲ့အလုပ်ကငွေကြီးနဲ့ဆိုင်တဲ့အတွက်ကြောင့်မလို့အရန် stress များပါတယ်ဒီမြန်မာနိုင်ငံကိုမရောက်ခင်မှာလဲနိုင်ငံเจ้าကိုမှအလုပ်လုပ်တဲ့အခါမှာလဲကြုံဆုံရတဲ့ဟာတွေမှာအမတန်အောင်မှ stress များပါတယ်အလုပ်လုပ်ရတာလေ programmer ဘဝမှာ error တွေရှာရတာတမျိုးပြီးတဲ့အခါမှာစင်ကာပူမှာလုပ်တဲ့အခါကြပြန်တော့လဲနိုင်ငံက competition များတယ်ပြိုင်ဆိုင်မှုများတဲ့နိုင်ငံဖြစ်တဲ့အခါကြတော့လေပူတာပေါ့နော်ပြိုင်ဆိုင်မှုများတော့ပူလောင်တဲ့အခါကြတော့ငြိမ့်တဲ့ဟာကိုရှာရင်းနဲ့အဲကျမဒါလေးတွေလှုပ်ဖြစ်တယ်ပေါ့နော်လှုပ်ဖြစ်တယ်ဆိုတဲ့နေရာမှာကျမတရားထိုင်တဲ့အခါမှာတိန်ကူ32ပေါ့နော်အဲ့ဒါကိုဟိုစင်ကာပူမှာတည်းကကျမဆက်လှုပ်ဖြစ်ပါတယ်တရားထိုင်ဖြစ်ပါတယ် online မှာပဲအဲ့ဒီအချိန်တွေကလေ
online မှာပဲ2009ခုနှစ်လောက်ကနေစပြီးတော့လုပ်ဖြစ်ပါတယ်တရားထိုင်တဲ့အခါမှာဆရာကေတာဦးဆိုတာကိုစိတ်ကိုစေးဆိုတဲ့ဟာလေးကိုကျွန်မ live လုပ်ဖြစ်ပါတယ်အဲ့လို live လုပ်ဖြစ်ရင်းကနေပြီးတော့ဆရာကဟိုပါပေါ့နော်ဘယ်ဗမာလဲဆိုလို့ရှိရင်ကျွန်မကစင်ကာပူမှာအလုပ်လုပ်နေရင်းနဲ့တရားလိုက်ထိုင်တယ်အခုဒီလိုမျိုးပဲပေါ့နော် online ကနေပြီးတော့ live ထိုင်တယ်ဆရာကတော့မလေးရှားကနောက်ထပ်ဆရာလေးတစ်ပါးရှိပါတယ်အဲ့ဒါကလည်းထိုင်းနိုင်ငံမှာပေါ့နော်ထိုင်းနိုင်ငံကအဲ့ကနေမှတစ်ဆင့်တကဘာလုံးမှာရှိရလူတွေဒီလိုမျိုးအခုလိုပဲတရားထိုင်ကြတဲ့ဟာလေးလုပ်ဖြစ်ပါတယ်အဲ့ဒီမှာလုပ်ရင်းနဲ့ညစိမ်းတော်ဆရာတော်ရဲ့တရားတွေလည်းအထုတ်ဖြစ်ပါတယ်အဲအထုတ်ဖြစ်ပြီးတဲ့အခါကျတော့မြန်မာနိုင်ငံရောက်လာတဲ့အခါကျတော့လေဟိုစင်ကာပူမှာအလုပ်လုပ်ခဲ့လို့ကတမျိုးပေါ့နော်အဲ့ရဲ့လုပ်ငန်းလုပ်ပုံနဲ့မြန်မာနိုင်ငံရောက်လာတဲ့အခါကျတော့လေမြန်မာနိုင်ငံရဲ့အလုပ်လုပ်တဲ့ပုံစံကြားမှာကျွန်မရင်ဆိုင်ရတဲ့အခက်ခဲလေးတွေရှိပါတယ်အဲ့ဒါကတော့ဗာလဲဆိုတော့လုပ်ငန်းအမျိုးအစားကဘယ်သူမှမသိတာကတမျိုးအဲ့ဒါကတမျိုးလူတွေကဟိုကာချာမတူတဲ့အလုံးလုံးတဲ့ပုံစံကမတူတာတမျိုးနဲ့ကျွန်မဘာရှာလဲဆိုတော့ဟိုအဲ့လိုစိတ်ကို adjust လုပ်ဖို့ပေါ့နော်ဒီစိတ်ကိုညှိဖို့အတွက်အာကျွန်မတရားထိုင်ဖြစ်ပါတယ်တရားထိုင်တဲ့ဟာကတော့ကျွန်မရဲ့ဆရာကြီးဆရာကြီးဦးဆရာဟံဖြစ်ပါတယ်တတ္တမဇောတိကမဟာတတ္တမဇောတိကဒဇဆရာဟံဖြစ်ပါတယ်ဆရာဟံစီမှာအာ3နှစ်ဆက်တိုက်ပေါ့เนาะအာဟိုဆိုရင် April ဆိုလို့ရှိရင်ဆယ်ရက်ပိတ်တယ်အာရုံးပိတ်ရက်ဆယ်ရက်မှာတိလရှင်ဝင်ပြီးတော့တရားစခန်းဝင်ဖြစ်ပါတယ်အဲ့ဒီမှာဝင်ကဝင်ဖြစ်တယ်ပေါ့เนาะဝင်ပြီးတရားအားထုတ်တယ်အားထုတ်တဲ့အခါမှာအဘိဓမ္မာတွေကိုတက်ထားတဲ့လူမှဝင်ခွင့်ရတယ်ပေါ့ဒီထဲမှာအမေတော်ဆန်းမှုပါပါတယ်အမေတော်ဆန်းမှုရဲ့အကူအညီမှုကြောင့်တရားစခန်းဝင်ခွင့်ရပါတယ်အဲဆရာဟန်ကကြတော့ဘယ်လိုမျိုးလဲဆိုတော့အဘိဓမ္မာမတင်ထားရင်ဝင်ဖို့မလွယ်ပါဘူးအဘိဓမ္မာတင်ထားတဲ့လူမှလက်တွေ့ကျင့်တယ်ပေါ့နော်ဆိုတဲ့အခါကျတော့အဲ့မှာ3နှစ်ကျမဝင်ဖြစ်ပါတယ်ဝင်ပြင်းရင်လည်းပဲဒီအဘိဓမ္မာတွေကိုလေ့လာဖြစ်တယ်ပေါ့နော်လ ీల ပြင်းရင်လည်းဒါလေးဘာလို့လုတ်ဖြစ်တာလဲလို့ပြောလို့ရှိရင်မကြသေးခင်ကကျွန်မအဘိဓမ္မာတက္ကသိုလ်မှာတက်တဲ့အဘိဓမ္မာ group လေးနဲ့တွေ့ပါတယ်တွေ့တဲ့အခါကျတော့သူတို့ကဘာပြောလဲဆိုတော့မတနာလွန်ခဲ့တဲ့3နှစ်လောက်ကနေစပြီးတော့မတနာပြောင်းလဲသွားတယ်ထူးခြားတယ်ပေါ့နော်အဲ့ဒါလေးရဲ့နှိဝဲချက်ကဘာလဲလို့ပြောပါတယ်မေးပါတယ်မေးတော့ကျွန်မကဒီမေတ္တာကမ္မထံလောက်တာရဲ့အဲဒီတရားထိုင်ပြတဲ့ဟာလေးကိုပြောပြတယ်ပေါ့နော်ပြောပြရင်လည်းကျွန်မဒါလေးကိုဟောကျေးဇူးဆက်ခြင်းတယ်ဒီမှာရှိတဲ့အခုပေါ့နော်အဲဒီမှာရောက်ရှိနေတဲ့သူဒီအားလုံးကိုကျွန်မဖိတ်ခေါ်လိုက်တယ်အဲကျွန်မရဲ့အဲတိထားတာလေးညှဝေခြင်းနဲ့ကျွန်မကြင်ကြအားထုတ်တယ်လို့ဒါလေးကိုရလို့ရှင်ဒီလက်တွေးပေါ်မှာပဲအေးချမ်းပါတယ်ဆိုတဲ့ဟာလေးကိုလည်းဟော live လုပ်ကြည့်စေချင်ပါတယ် live လုပ်ကြည့်ပါလို့လည်းဖိတ်ခေါ်ပါတယ်နော်ဟိုကိုယ်တိုင်လုပ်ကြည့်ပါကိုယ်တိုင်လုပ်ကြည့်ရင်ကိုယ်တိုင်သိပါမယ်အဲကျွန်မတကယ်လက်တွေးကိုရထားပါတယ်ရထားတဲ့ဟာလေးကကြတော့စိတ်အေးချမ်းတဲ့ဟာလေးဒါတွေကိုလည်းကျွန်မပြောပြပါမယ်နော်အဲဒါတွေကိုလည်းတစင်ချင်းစီပြောပြသွားပါမယ်အဲကျွန်မ guided meditation ဒါကတော့အရှိမလဲအာစာရန်ပြုစုရင်းနဲ့လေအာဒီလိုမျိုးတရားစခန်းလေးဒါတရားတော့မေတ္တာကမ္မထမ်းလို့ရည်ရွယ်တာပေါ့နော်ဟိုအစောပိုင်းကလွတ်တာကတော့တရား guided meditation လုပ်တယ်ပေါ့နော်လုပ်ပြီးတော့ကျွန်မစာရန်ပြုစုတယ်ဟိုပေါ့အဘိဓမ္မာတက္ကသိုလ်မှာတတရားစုလည်းရပါတယ်ဆိုတဲ့အခါကျတော့အဲ့ဒါလေးနဲ့ကျွန်မလုပ်ပေးခြင်းစိတ်ရှိတယ်ကျေးဇူးဆက်ချင်တာပါဒီမှာလူတွေစုံဖို့ဆိုတာမလွယ်ပါဘူးကျွန်မလူတွေအများကြီးတဲ့အမှာပြောရမယ်ဆိုလို့ရှိရင်အမတန်လူမြန်မာနိုင်ငံမှာတန်90ကျော်မှာတွေ့မိကြဖို့မလွယ်ပါဘူးကျမဆိုလို့ရှိရင်ကျမရဲ့အိမ်တော်ဘက်နဲ့ဆိုလို့ရှိရင်မြန်မာနိုင်ငံမှာမဆုံးခဲ့ဘူးတလန်းထဲမှာအလုပ်လုပ်ခဲ့ကြတာပဲဒါပေမဲ့နိုင်ငံခြားရောက်တော့စုံပြစ်တယ်ပေါ့နော်ဒီလိုတွေ့ခဲ့ပါတယ်လူနှစ်ယောက်တိုက်မိဖို့တော့မလွယ်ဘူးဆိုတဲ့အတွက်ကြောင့်ဒီမှာရောက်ရှိနေတဲ့အတွက်ကြောင့်ကျွန်မအရန်ကိုကျေးဇူးတင်ပါတယ်။ကိုပိုင်နားယူတဲ့အချိန်လေးမှာအနားမယူဘဲနဲ့သိချင်တာလေးတွေကျွန်မပြောခွင့်ရတယ်။ဟောကျွန်မရဲ့ကုသိုလ်ကိုဟောဖြည့်ပေးတာပေါ့နော်။ကျွန်မကမျှဝေတယ်။အဲကျွန်မလှူတာကိုအလှခံတဲ့အတွက်ကြောင့်မလို့အမတန်ကျေးဇူးတင်ပါတယ်။ကျေးဇူးရဲ့ကျွန်မရဲ့အဲဒီမှာရှိနေတဲ့လူတွေအားလုံးကိုကျေးဇူးဆက်ခွင့်ရတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်နော်။ကျွန်မဒီနေ့ပြောမယ့်ဟာလေးတွေပါဒါလေးတွေကတော့လေရခဲ့လာတဲ့လောလောဆယ်တော့ကျွန်မဘာလေးနဲ့အရင်စမလဲဆိုရင်ကျွန်မတို့ကလူဘဝကိုအမတန်ရခဲ့တယ်ဆိုတာလေးကနေစပါမယ်နော်လူဘဝကိုအမတန်ရခဲ့တာမှကျွန်မတို့ဒီလူဘဝကိုရတဲ့အပြင်မှာမှ
อ่าเนาะถ้าก็ถ้าจะมาเตะพี่รอเลซ่าพี่เชียร์อะไรเสียรออีกบ่เนาะเสียรออีอ่ะนี่พี่รออ่าชิซนะกาพี่วนตาบาอ่าจะมาซิงคูมานี่เนี่ยเลยซาวดิยังผัดเจนในคาจารอมาพี่รออ่าผัดเกเรอ่ะบ่เนาะผัดเกเรเนี่ยจะมาดาริโอยังตบอจาบาเรพยาศิณเนาะไม่ป่วนบ่เลยดูดูรออเมียสึกกองทาเลยอีกากุตุอากุตุเนี่ยထို့ထို့ဘုံဘွားမတိရများလားအပြစ်တွေကျမတို့ဒီကုသိုလ်အကုသိုလ်ကိုမတိဘူးဆိုရင်အမတန်အပြစ်တွေများပါတယ်အဲအဲ့ဒါလေးကနမူနာပြောပြရမယ်ဆိုရင်အာကျမတို့လူလောကမှာရှိတဲ့သူတွေကကြတော့ကျမတို့လက်ခံထားတဲ့ဟာကလက်ခံထားတဲ့ဟာကမတိလို့မှားရင်အပြစ်နဲတယ်လို့ပြောကြတယ်မလားအပြစ်နဲတယ်လို့ပြောကြတယ်တကယ်တော့မဟုတ်ပါဘူးမတိလို့မှားရင်စိတ်လိုက်မှန်မှလုံးမိအပြစ်ကြီးပါတယ်ဒါအဘိဓမ္မာကိုဆက်လေးလာစေခြင်းနဲ့ပေါ့နော်တကယ်လို့ကျမဒီမျှဝေတဲ့အစီအစဉ်နေမှာနောက်ထပ်စိတ်ဝင်စားတယ်ထပ်ပြီးလုပ်ခြင်းနဲ့ဆိုအဘိဓမ္မာတွေကိုထပ်လုပ်သင့်တယ်ထပ်လုပ်ကြပါဘောရတ်အသိကိုအကျိုးရှိပါတယ်ပေါ့နော်အ ਨੇ ဆုံးရက်တိုဘိဓမ္မာလေးဖြစ်ဖြစ်အာပေါ့နော်လုံးစေခြင်းပါတယ်လုပ်ကြည့်ပါလို့ဘောရတ်အကျိုးရှိတယ်ပေါ့နော်အာဒါလေးပါနော်ဆရာတော်ကြီးကဖျားရှင်တော်ပွင့်ထွန်းပေါ်၍ဟောပေါ်ညွန်ကြမြတ်တရားကြောင့်ဤကကုတုအာကုတုနှင့်ထိုထိုဘုံဘွားတိကြရများလာကျေးဇူးတွေဖះပွင့်ပေါ်လို့တာကျမတို့ဓာရီဟုကုတုအာကုတုတွေတိရတာကျေးဇူးတော်ရင်ဖះရှင်ကိုနေ့စဉ်မပြတ်ကျေးဇူးဆက်ဖို့မြတ်ယေဒနာအမြတ်ယေဒနာသာသနာဤနှစ်ဖြာဝန်ထမ်းလွန်ကျိုးပန်းလူစွမ်းပြကြစီရေရရှိတယ်တိရိစ္ဆာန်ရှိတယ်ပိတ်တာရှိတယ်လူနုံလူမွဲလူစင်းရရှိတယ်တရားအောင်မယ်ကျမတို့တတိထားရမယ်ကျမတို့တရားအောင်မယ်ဆိုတာမေ့ပြီးတော့လေအရှိကိုပြေးပြေးစူးစမ်းလုံလုံလုံပြီးတော့ဖြုတ်မှုဆိုတည်သွားရတယ်အများကြီးပဲကျမလေးမြန်မာနိုင်ငံကိုပြန်လာရင်းနဲ့အလုံးလုံးကြတဲ့လူတွေထဲမှာကိုပိကာလာမှာအများကြီးဖြစ်ကြတယ်စီးပွားရေးအရှိန်ကုန်နဲ့လုတဲ့လူတွေဘုံဆိုစီးပွားရေးတွေရက်သွားတယ်ကျမတို့ဒါမှတရားမရနိုင်ရင်မရနိုင်တော့ဘူးပေါ့နော်အာကျမဗာလေးတွေ့လဲဆိုရင်အဲကမောဇရဲ့ CEO ပေါ့နော်ကိုအုတ်ကာဆိုတာ44နှစ်နဲ့ဆုံးသွားတယ်အာကိုပိကာလာပြီးတဲ့နောက်အော်44နှစ်နဲ့ဆုံးသွားတယ်ကျမနဲ့အတူတူအလုပ်လုပ်ခဲ့တာကျမနဲ့အတူတူအော်ပေါ့နော်အဲကမောစာကိုကျမတို့ကပေးမင်းနဲ့ပတ်သက်တဲ့ဟာပေါ့နော်အဲ booking engine chain နဲ့အလုပ်ငန်းခွင်မှာတည်သွားတာခဲကြည့်စမ်းငယ်တဲ့လူတွေမလုပ်ရဘူးလို့ဘာသူပြောလဲတင်မင်းကငယ်တဲ့ကြီးတယ်မှမလုပ်တာဒါကြောင့်မလို့ကျမတို့ဒါလေးလောက်တော့အ ਨੇ ဆုံးမေတ္တာကမ္မဋ္ဌာန်းရနေပြီးတော့ကိုယ့်ဘဝကိုစိတ်ချကိုယ့်ဘဝကိုဟိုဘယ်လိုခေါ်မလဲဒီဘဝရလာလေးကိုဟိုစိတ်ချလက်ချလေးကြိုက်တဲ့အချိန်ပြီးဆိုတာမျိုးလေးတော့ကျမတို့လုပ်သွားမှာဖြစ်မယ်ပေါ့နော်ကျမကတော့ကျမဘဝမှာကျမသတ်မှတ်ထားပါတယ်အ ਨੇ ဆုံးတောရပံဖြစ်မှအရင်ကြည့်မယ်လူဘဝရောက်နေတယ်တောရပံဖြစ်မှရမယ်ဆိုပြီးတော့သတ်မှတ်ထားတာရှိပါတယ်အဲ့အတွက်ကြောင့်မလို့အဲ့အကြောင်းကုသိုလ်တွေဖြည့်တာပါရတဲ့လောက်ကုသိုလ်တွေဖြည့်တယ်ပေါ့နော်အခုကျမအဲကုသိုလ်လူဟိုလက်ခံကြလို့ကျမကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါနောက်ထပ်တစ်ခုကတော့ဒါဒီနောက်ထပ်တစ် slide ကိုသွားပါမယ်နော်အာဖျားရှင်တော်ဖျားရှင်တော်ပွင့်ထွန်းပေါ်၍ဟောပေါ်ညွန်ကြမြတ်တရားကြောင့်ဤကားကုသိုလ်အာကုသိုလ်နှင့်ထိုထိုဘုံဘွားတိကြရများလာကျေးဇူးတွေကျေးဇူးတော်ရင်ဘုရားရှင်ကိုနေ့စဉ်မပြတ်ကျေးဇူးဆက်ဖို့အမျက်ယေဒနာသာသနာဤနှစ်ဖြာဝန်တန်းလွန်ကျိုးပန်းလူစွမ်းပြကြစီကျမတို့ဟလာသူများကိုမလုပ်ပေးရင်တော့ကိုတော့စိတ်ချရအောင်အရင်ကြည်မှတော့ဖြစ်မှာအကျမတို့တခြားလားဒီတဘောကစားဖို့အတွက်ပဲအားလုံးကြတယ်စားရီစူးစားကြတယ်စားရီဟလာအခုချိန်ဒီတက်နေကြတော့မယ်တက်နေကြတော့မယ်ဒါဆိုရင်တေးမာချင်းနေတယ်တေးမာချင်းနေဖို့အတွက်ပြင်ဆင်ဖို့လိုတယ်ပေါ့နော်အခုဒီမှာဒီဟာလေးကိုကျွန်မကသိစေချင်ပါတယ်နှစ်ကျိတ်ရှစ်စုပွင့်သွားပြီးတာနှစ်ကျိတ်ရှစ်စုတော့ဖျားရှိပါပြီအခုကျမတို့ကဘယ်လိုရောက်နေလဲဆိုဗဒကဘာကိုရောက်နေပါတယ်ဗဒကဘာမှာကဘာလာကဘာတစ်ခုနဲ့တစ်ခုနဲ့ကြားမှာဟလာဟိုဖျားပွင့်တဲ့အချိန်ကျမတို့ဘလောက်ကံကောင်းလိုက်လဲဆိုလို့ရှိရင်ဖျားပွင့်သာသနာရှိနေတဲ့အချိန်မှာကျမတို့လာကြုံတယ်သာသနာရှိနေတဲ့အချိန်မှာမှကြုံတာမှလေဒီမြန်မာနိုင်ငံမှာဗုဒ္ဓဘာသာဖြစ်ပြီးတော့ဒီဘာသာရက်တွေကိုလေ့လာခွင့်ရနေတယ်အာထုတ်ခွင့်ရနေတယ်ကုသိုလ်ပြုခွင့်ရနေတာကိုအမတန်ကိုကံကောင်းတယ်အမတန်ကိုကံကောင်းတယ်ဒါလေးပေါ့နော်ဖျားတွေလည်းအဆူဆူပွင့်ပြီးအခုကတဆူပဲကြံတော့တယ်ကျမတို့ကဒီဟာကို
ဒီတော့ရပါဒီအောက်ကိုဆင်းသွားရင်တော့မမီတော့ဘူးနောက်ဘုရားလည်းမမီဘူးပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ကျမတို့စိတ်ချအောင်တော့လှုပ်ထားမှဖြစ်မယ်ပေါ့နော်ဒါလေးကိုတိုက်လဲတိုက်တော့မှတယ်ဘုရားအဆူဆူပွင့်တာတွေဘုရားရဲ့ကျေးဇူးတွေနော်ဘုရားတရားတန်ခါဘုရားရှိတယ်ဘုရားရှိတဲ့အတွက်ကြောင့်တရားတွေတရားတော်တွေရှိခဲ့တယ်ဒီတရားတော်တွေကိုထိမ့်သိမ့်ပေးခဲ့တယ်တန်ခါတော်တွေရဲ့ကျေးဇူးတွေကြီးမားလှပါတယ်နော်ဒီအာမမဒါလေးကိုဟိုတိဖို့ပေါ့နော်ဒါလေးကတော့ဘုသူဒ္ဓအနေနဲ့ကျွန်မထည့်ထားတာပါကျမတို့ကမေတ္တာပို့မယ်ဆိုတဲ့ခါကျတော့လေမေတ္တာမပို့ခင်ကျမတို့မေတ္တာတွေခံယူမယ်ပေါ့နော်မေတ္တာတွေအရင်ဆုံးခံယူရပါတယ်ပွင့်ခဲ့ပြီးတော့နှစ်ကြိမ်ရှစ်စုတော့မြတ်စွာဘုရားတို့ရဲ့မေတ္တာများကိုခံယူပါတယ်လို့ခံယူရပါတယ်သစ္စကဗုဒ္ဓတို့ရဲ့မေတ္တာများကိုလည်းခံယူရပါတယ်ခံယူတယ်နှကောင်းနှမြတ်တွေရဲ့မေတ္တာတွေလည်းခံယူရတယ်ခံယူပါတယ်ဆရာတော်ဆရာတော်ဆရာတော်အရှင်သူမြတ်ဆိုတာကတော့ဟောရှင်ဇနကပိဝန္တအာဒါကတော့ရှင်ဇနကပိဝန္တမရှိတော့ပေမဲ့နောက်ထပ်အာဒီမှာအခုတက်ရှိတင်ရရှိနေတဲ့ပါကျုပ်ဆရာတော်ဘုရားဖောင်းဆရာတော်ဘုရားကြီးတွေရှိနေတယ်နော်ဆရာတော်ဘုရားကြီးတွေရှိနေတယ်အများစင်းတော်ဆရာတော်ဘုရားရှိတယ်နော်ဘုရားတွေအာဒီဒီဟိုကတော့ပေါ့နော်အာဒီဆရာတော်အရှင်သူမြတ်တွေပေါ့နော်အာပြီးရင်ဆရာကြီးတွေလည်းရှိသေးတယ်ကျမတို့ဆိုလို့ရှိရင်ဆရာဟန်ဆိုရင်လူပုဂ္ဂိုလ်ဖြစ်တယ်သူတော်ညာလေလူပုဂ္ဂိုလ်ဟောမှာဒီကျမတို့ကိုရှင်းပြတယ်ဟောဒီလိုမျိုးဟောပေးတယ်သင်ပေးတယ်ကျမတို့မသိတာတွေဆိုတော့အမတန်ကျေးဇူးကြီးလာပါတယ်ဒီလိုဆရာတွေဆရာတွေနဲ့တွေ့ရတာလေအဲ့ဒီတော့ကြောင့်မလို့ကျမတို့ကမေတ္တာတွေအရင်အဲဒီဘုရားရှင်တွေရဲ့မေတ္တာတွေအနော်ဒီနတ်ကောင်းနတ်မြတ်တွေရဲ့မေတ္တာတွေကိုအရင်ဆုံးကျမတို့ကခံယူရပါတယ်ခံယူပြီးတော့မှမြတ်စွာဘုရားရှင်ရဲ့မိသားစုပေါင်းကိုယ်စိတ်နှပြချမ်းမာချမ်းသာပါစေပေါ့နော်မေတ္တာတွေပြန်ပြီးတော့ပို့လွှတ်တာဖြစ်ပါတယ်ဟုတ်ကဲ့ပါဒါလေးကဘုသူဒ္ဓအနေနဲ့ကျမထည့်ထားတာပါအဲပြီးတဲ့ခါကျတော့ကျမဘာလေးပြောပြမလဲဆိုမေတ္တာရဲ့ကျေးဇူးတရားတွေကျေးဇူးတရားတွေအကြောင်းပြောပြချင်ပါတယ်မေတ္တာရဲ့ကျေးဇူးတရားနဲ့မေတ္တာသမိုင်းပေါ့နော်မေတ္တာအဓိပ္ပာယ်လေးပြောပြချင်ပါတယ်မေတ္တာအဓိပ္ပာယ်ကတော့သူတစ်ပါးကိုမေတ္တာဆိုတာမေတ္တာအဓိပ္ပာယ်လေးပြောမယ်ဆိုရင်သူတစ်ပါးကိုကောင်းစေချင်တာသူတစ်ပါးကိုချမ်းသာစေချင်တာအကျိုးစီးပွားကိုလိုလားတာဒါကမေတ္တာအစစ်ဖြစ်ပါလေမေတ္တာပေါ့နော်သူတစ်ပါးကိုကောင်းစေချင်တယ်ချမ်းသာစေချင်တယ်အကျိုးလိုလားတတ်တဲ့သဘောပေါ့နော်မေတ္တာ၃မျိုးရှိပါတယ်မေတ္တာ၃မျိုးကတော့ကာယကံဝစီကံကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာအဲ့ဒီမေတ္တာ၃မျိုးမှာဘယ်မေတ္တာပိုအရေးကြီးမယ်လို့ထင်လဲမသိဘူးနော်မိုက်လေးဖွင့်ပြီးပြောလို့ရပါတယ်မနောကံမှာမနောကံလားမနောကံလားကျွန်တော်မနောကံဆိုစိတ်ကလေးနဲ့မေတ္တာပို့ပေးတယ်စိတ်လေးနဲ့မေတ္တာပို့ပေးတယ်မနောကံရဲ့မေတ္တာမနောကံလက်ရှိရောဟိုးချမ်းသာကြပါစေချမ်းသာကြပါစေတော့သူတို့ဘေးကင်းကြပါစေရန်ကင်းကြပါစေမေတ္တာတွေပို့ပေးတယ်မေတ္တာတွေပို့ပေးပြီးတော့မှပြီးတော့မှမလုပ်လဲဝစီကံကကြတော့အမှားနေရဆိုတော့တွင်ဆုံးမတာလေဝစီကံမြစ်တာဖြစ်ပါတယ်မှားနေရဘလူလေးလှုပ်လိုက်အာဒါလေးလှုပ်ရင်တော့ကုသိုလ်ရမယ်ဒါလေးလှုပ်ရင်တော့ပိုကောင်းမယ်ပေါ့နော်ကာယကံမြစ်တာကတော့ကာယကံမြစ်တာကတော့ပရာဟိတာတွေလှုပ်ပေးတာတွေနော်ကိုကိုတိုင်းလိုက်ပြီးတော့မြစ်တာနဲ့ပြုစုဆောင်ရှောက်လှုပ်ပေးတာတွေပေါ့နော်အရာရာတိုင်းမှာမြစ်တာရှိရတဲ့အခါမှာမြစ်တာခြုံမှလုံတာပါမြစ်တာရှိဖို့လိုတယ်ပေါ့နော်မြစ်တာလို့ပြောလိုက်တဲ့အခါမှာပေကြီး73မှာလည်းမြစ်တာတော့ပါပါတယ်ပါရမီ7ပါးမှာလည်းမေတ္တာပါရမီပါပါတယ်။ယမဇူတရား4ပါးမှာလည်းမေတ္တာပါပါတယ်။နော်မေတ္တာဘာဝနာကမ္မထာ40မှာလည်းမေတ္တာကမ္မထာဆိုတာပါပါတယ်။ဒါကြောင့်မလို့မေတ္တာကမ္မထာမေတ္တာကမ္မထာကိုသိထားဖို့လိုပါတယ်။ကမ္မထာ40ထဲမှာလည်းမေတ္တာကမ္မထာဒါနသီလဘာဝနာမှာဘာဝနာထဲမှာမေတ္တာဘာဝနာပါပါတယ်။နော်ဒီညာနဲ့ရှင်ပြီးတော့အလှူလုပ်တယ်ဒါနလုပ်တဲ့ခါမှာဆိုလို့ရှိရင်လည်းကုသိုလ်လုပ်တဲ့အခါမှာဆိုလဲညံပါတယ်ဆိုလို့ရှိရင်ရွှေကုသိုလ်ပေါ့နော်အခုဒီဘောမှာပဲအကျိုးပေးတယ်တံပိယကုသိုလ်ပေါ့နော်ဒါကတော့အဘိဓမ္မာတွေပါသွားတာပေါ့နော်အဘိဓမ္မာမပါသေးဘဲနဲ့ပဲဘာလို့အောင်မလဲဆိုလို့ရှိရင်ပြောရမယ်ဆိုလို့ရှိရင်မေတ္တာလေးပါပြီးကုသိုလ်လုပ်လိုက်တာဆိုလိုတာကလေလိုအပ်နေတဲ့ဟာလေးကိုရိုးရိုးဒီတိုင်းတောက်လှူတာမဟုတ်ဘူးရှိနေပြီးသားနေရာမှာလှူတာမဟုတ်ဘူးတချို့ကြတော့အဲ့လိုမျိုးလေမဟုတ်ဘူးလူရှင်တော့ဖြစ်ချင်ကြတယ်ဟာလားဖះအလူရှင်တော့ဖြစ်ချင်ကြတယ်လိုအပ်နေတာအိမ်သာလိုအပ်နေတာဩအိမ်သာလေးအဆင်ပြေပါစေတက်တဲ့လူတွေအဆင်ပြေကြပါစေနော်အိမ်သာဟာလာမပြုတ်ဘူးတဲ့ကုသိုလ်မရှိရအောင်ကျမတို့ကပါရမီဖြည့်ကြတယ်ဟာကျမအိမ်သာတွေလည်းစေဘူးတယ်ဟာလာ public toilet တွေမှာလေဟိုကမှာစင်ယူမာတော့ကဖုန်းကြောက်မှာသွားစေးတာ
အဲအဲ့လိုမျိုးပေါ့ဟောပြီးကုသိုလ်မှာကိုကုကိုစစ်တယ်ကိုကုကိုစစ်ရဘယ်ကုသိုလ်ရှိသေးလဲဘယ်ကုသိုလ်ဘာလဲဘယ်ကုသိုလ်လိုအပ်လဲကုသိုလ်ကိုဟိုမျိုးစုံပြည့်အောင်လို့ဖြည့်ရပါတော့เนาะကုတူတွေဖြည့်ကြရဲဖြည့်ကြရမယ်ဒီအားမှာညံလေးရှင်လိုက်တဲ့ခါကျတော့ဩညံလေးရှင်လိုက်တဲ့ခါမြစ်တာလေးပါလိုက်တဲ့ခါကျတော့ဒါကတော့ဟိုညံနဲ့ရှင်တော့ကုတူရွှေကုတူလို့ခေါ်တာပေါ့ဒီဘွားမှာပဲအချိုးပေးတဲ့ကုတူပေါ့เนาะဟုတ်ပြီအဲ့မှာမှာအာဒါကတော့ဒါကတော့ဘယ်လိုပြောရမလဲဆိုမက္ကင်၈ပါးတော့တကယ်နေပင်ရောက်ကြောင်းတရားမက္ကင်၈ပါးမှာတော့အမြင်မှန်ပြီးတော့မှအယူမှန်တာအဲဒါကိုပြောမယ်ဆိုလို့ရှိရင်တော့အာဟိုပါเนาะတကယ်အချင်းချုပ်လိုက်တဲ့ဖရားရဲ့တရားတော်အားလုံးကိုအချင်းချုပ်လိုက်တဲ့ဟာပေါ့အတူချုပ်လိုက်ရင်တော့အာဒီအမှာဆိုလို့ရှိရင်တော့ဒီမဂ္ဂင်၈ပါးကတော့နိဗ္ဗာန်ရောက်ကြောင်းတရားမဂ္ဂင်၈ပါးပါပဲအဖရားရဲ့တရားတော်ကိုအနှစ်ချုပ်လိုက်တာအာဒီအောင်မှထပ်ချုပ်မယ်ဆိုရင်တော့မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားဒါကတော့အနှစ်ချုပ်လိုက်တာပဲဖြစ်ပါတယ်အမြင်မှန်အမြင်မှန်နဲ့အမြင်မှန်မှအယူမှန်ဖို့အမြင်မှန်ဖို့လိုတယ်အယူမှန်ဖို့လိုတယ်အမြင်မှန်နေမှဆိုတာကအမြင်မမှန်ဆိုတရားစေတနာထားတာပဲဒါပေမဲ့စေတနာထားတာကိုအမြင်မမှန်ဆိုလို့ရရှင်တော့အဲ့မှာအယူလွဲသွားမယ်လေအယူလွဲသွားရင်အဲ့ဟာမှာမှန်တဲ့အကြံတွေဖြစ်ဖို့မှန်တဲ့အတွေးတွေအဲ့ဓာတွေကတဆင့်တဆင့်လာတာပေါ့နော်လုံဆောင်မှုတွေဖြစ်ဖို့စကားတွေအဲ့လိုအတွေးလေးမှန်ပါလေအယူလေးမှန်အတွေးလေးမှန်တော့မှပြောတဲ့စကားတွေကလည်းအမှန်ထွက်လာတာပေါ့နော်အာပြောရတဲ့စကားတွေအမှန်ထွက်လာလို့လုံဆောင်မှုတွေကလည်းအမှန်ဖြစ်လာမယ်။မှန်တဲ့ကောင်းမွန်တဲ့အပြစ်ကင်းတဲ့ဟာတွေအာဟုသူကင်းတဲ့အသက်မွေးချောင်းတွေလုပ်မယ်။ဥပမာတမာအာဇီဝနဲ့အလုပ်လုပ်တာ။အခုဆိုလို့ရရှိရင်တမာအာဇီဝမဟုတ်တာတွေအများကြီးပဲ။နောက်မှငါးကိုကြာရှည်ခံအောင်လို့ဟလာဖော်မလင်ထဲတာနော်ဒါမျိုးတွေမပုတ်မတိုးအောင်လို့အဲ့လိုတွေလုပ်တယ်ဆိုရင်ဒါကုသူတမာအာဇီဝမဖြစ်တော့ဘူးပေါ့နော်။နော်တမာဇီဝမဟုတ်တော့မိစာဇီဝတွေဖြစ်သွားတယ်။အော်ရောင်းလုံးကတော့ဒါဆက်သားလို့ပြောတယ်။ဘာဖြစ်လဲ။ဟောခွေးတွေကခေါင်းနဲ့အရိုးနဲ့ပဲကြံတော့တယ်။အဲအဲ့ဒါမျိုးတွေဆိုလို့ရှိရင်မိစာဇီဝတွေဖြစ်ကုန်ပြီ။အော်အဲ့ဒါဆိုလို့ရှိရင်အာကုတုလုပ်တွေဖြစ်ကုန်ပြီ။အာသူတို့စိတ်ထဲမှာအိုးမသိပါဘူးဆိုတော့ဟောလေအဲစားတဲ့လူတွေကမသိပါဘူးဆိုတော့စိတ်နဲ့အဲသူတို့ရဲ့အယူကအဲ့လိုယူလိုက်တာယူလိုက်တော့အော်ဘာပဲဖြစ်ဖြစ်ဒီလိုမျိုးလုပ်မယ်ဆိုတော့အာလောရက်တွေမှားကုန်တာလောရက်တွေမှားကုန်တဲ့ကကြတော့ဒီမှာအာအကုတို့အသက်မွေးကြောင်းတွေမမှန်တော့ဘူးပေါ့နော်မမှန်တဲ့ကကြတော့မှန်တော့အပြစ်ကင်းတော့အာကုတို့ကင်းတော့အထုတ်မှုတွေဖြစ်မှရဖြစ်ဖို့လိုတယ်ပေါ့အဲ့လိုဖြစ်တော့မှအပြစ်ကင်းတဲ့အာကုတို့ကင်းတဲ့နှလုံးသွင်းမှုတွေဖြစ်လာမယ်အဲဒါမှမှန်ကန်တဲ့အပြစ်ကင်းတဲ့အာကုတို့ကင်းတဲ့တည်ကြည်မှုတမာတိတွေဖြစ်လာမယ်ပေါ့နော်အာဒါလေးကတော့ဒါကိုရှင်းနိုင်သမျှရှင်းရင်တော့အာဒါအနှစ်ချုပ်ပဲဖြစ်ပါတယ်အနှစ်ချုပ်ပဲပေါ့နော်ဒီနိဗ္ဗာန်ရောက်ကြောင်းတရားရဲ့အနှစ်ချုပ်ပါပဲအဲမေတ္တာမှာအဲမေတ္တာလို့ပြောတဲ့အခါကျတော့မေတ္တာရဲ့ကျေးဇူးတရား၁၁မျိုးကိုပြောပြရစီအာအတူဆုံးလေးပဲပြောပါမယ်နော်ဒီမေတ္တာကိုဆွဲဆွဲမြဲမြဲပွားတဲ့လူကထောင်စဉ်အေးချမ်းပါတယ်မေတ္တာချုပ်လို့လုံးပါတယ်ချမ်းသာစွာအေးရတယ်ချမ်းသာစွာအေးရတယ်ဆိုတော့အော်မချမ်းမသာအေးရတာတွေလည်းရှိတာပေါ့အဲ့ဒါတွေကအိမ်မက်ဆိုးတွေမတ်တာတွေနော်ဟိုမှာဆိုချမ်းသာစွာအေးရမယ်နော်ချမ်းသာစွာနိုးရမယ်ကောင်းတဲ့အိမ်မက်တွေမတ်မယ်ကောင်းတဲ့အိမ်မက်တွေမကောင်းတဲ့အိမ်မက်ဆိုးတွေမမတ်ဘူးပေါ့နော်နံပါတ်၄ကတော့လူကြည့်လူကင်များမယ်လူမချင့်ဒုက္ခတွေရောက်မယ်လေနော်လူကြည့်လူကင်များဖို့အတွက်မေတ္တာတွေလည်းပွားဖို့လိုတယ်နတ်တွေချစ်ခင်မယ်ကုသိုလ်တွေထဲမှာဒါနကုသိုလ်တွေရှိတယ်ဒါနနတ်တွေချစ်မယ်ဆိုတဲ့အမှာကုသိုလ်တွေထဲမှာဒါနကုသိုလ်သီလကုသိုလ်အာတမထဘာဝနာကုသိုလ်တမထဘာဝနာကုသိုလ်မေတ္တာဘာဝနာပေါ့နော်ဝိပဿနာကုသိုလ်အမြင့်ဆုံးကဝိပဿနာကုသိုလ်ကအမြင့်ဆုံးဖြစ်ပါတယ်ဝိပဿနာသာမတ်ဖို့ဆက်ရောက်နိုင်တာဖြစ်ပါတယ်ဝိပဿနာကုသိုလ်ကအမြင့်ဆုံးလို့ပြောလို့ရှိရင်ဝိပဿနာကုသိုလ်မတိုင်ခင်မှာမေတ္တာဘာဝနာရှိနေပါတယ်ဟာလှူတာလေးတိမ်တောင်းခြီးပြီးတော့လှူနေပေမဲ့အဲ့လှူတဲ့ဒါနကုသိုလ်ထက်ကိုသီလကုသိုလ်ကမြတ်ပါတယ်၅ပါးသီလတက်ခိုးလိမ်ညာသူ့အိမ်ရာဖြတ်တေရဲ့တောက်ချင်းမရှောင်းချင်းမသည်ဆိုတာလေးယူလိုက်လို့ရှိရင်ပါဠိမပါဘဲနဲ့တက်ချင်းရာရှောင်းချင်းမတက်ခိုးလိမ်ညာသူ့အိမ်ရာဖြတ်တေရဲ့တောက်ချင်းမရှောင်းချင်းမ၏ဆို၅ပါးသီလဒါဆိုရင်နားလဲလွယ်ပြီးတော့ဆွဆွမြဲမြဲလေးလည်းကြသွားပြီး၅ပါးသီလဆိုအဲ့သီလကုသိုလ်ကဒါနကုသိုလ်ထက်မြတ်တယ်တိမ်တောင်းချီပြီးတော့လှူလိုက်တဲ့ကုသိုလ်ထက်ကိုမြတ်ပါတယ်
อ่าตมระไอ้ไอ้ราแรกก็တော့ตมระกุตุเมตตาภาวนาอะคุจมารุเมตตาฤยุมเมเมตตาภาวนาสกาปู่เม็ดပါတယ်เมตตาနေပြီးတော့เมตตาကသတ္တုဒ္ဒဆန္ဒီရပါတယ်เมตตาကနေပြီးတော့ภาวนาကိုကုလိုက်လို့ရှိရင်အရန်မြန်ပါတယ်အော်เมตตาภาวนาကလိုအပ်ပါတယ်အဲဘာကြောင့်လိုအပ်လဲဆိုတာကိုလည်းရှင်းပြပါမယ်เนาะအော်နတ်များကဘေးကင်းအောင်ဆောက်ရှောက်ပေးတယ်နံပါတ်6 17မျိုးထဲမှာနံပါတ်6နံပါတ်9ကတော့မီးဘေးအစိတ်ဘေးလက်နက်ဘေးကနေကင်းတယ်စိတ်တည်ကြည်မှုရတယ်ဒါမေတ္တာကိုဆွဆွမြဲမြဲလုပ်တဲ့လူမှဒါကိုရပါတယ်ဘယ်လောက်လုပ်ရင်ရမလဲဆို17လလောက်လုပ်လိုက်ရင်6လ17လလုပ်ရင်ထူးခြားပြီသတိတတာထူးခြားပြီသတိတတာထူးခြားပြီနော်စိတ်လေးနော်အာမျက်နှာအစင်းနေကြည်လင်လာမယ်တွေ့ဝေချင်းကင်းမယ်မတွေ့မဝေသိရမယ်ကောင်းရသူကတိရောက်မယ်ပေါ့နော်အဲ့ဒီမှာအာနောက်နံပါတ်7ကအရေးကြီးတာတော့ဇန်ရရင်မြမပြီးသွားမယ်ပေါ့မြမပြီးသွားမယ်ပေါ့အဲ့မှာဤသုံးနည်းရှိပါတယ်ဤသုံးနည်းကတော့မေတ္တာကိုပွားတဲ့အခါမှာသုံးနည်းရှိပါတယ်ပါရမီကုသိုလ်ဖြစ်အောင်ပွားတဲ့နည်းရှိပါတယ်ဇံရအောင်ပွားတဲ့နည်းရှိပါတယ်မတ်ရဖို့ရအောင်ပွားတဲ့နည်းရှိပါတယ်နော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဘယ်ချိန်ဒီမှာရွတ်ရမလဲဆိုမြေတာမေတ္တာလေးနဲ့ရှင်းသွားလို့ရှိရင်ရွတ်လို့ရပါတယ်ရွတ်ဖတ်တဲ့ချိန်တွေကဟိုဘယ်လိုခေါ်မလဲအများအားမရွတ်နေတဲ့သူတွေပြောတာပါတိတ်ဆိတ်တဲ့ဟာတွေဘလူးနတ်တွေဘလူးတွေနှောက်ရက်တဲ့ခါတွေအိမ်သစ်ရာသစ်တွေမှာရွတ်ဆိုရပါမယ်အဲအဲ့အဲ့ခါမှာကြတော့လေအာဘာလေးကိုတိတုရဲ့တမိုင်းလေးကိုပြောချင်ပါတယ်မေတ္တာတုတ်ရဲ့တမိုင်းလေးကိုပြောပြပါမယ်နော်မေတ္တာအခါတော်နေ့ဝါကောင်လာပြေးနေလို့လဲဆိုကြပါတယ်အဲ့ဒါကတော့ဘာလဲဆိုလို့ရှိရင်ဘုရားရှင်လက်ထက်ကနေပြီးတော့ယဟန်900လေအားလုံးလဲတိပိသားဖြစ်မယ်ထင်ပါတယ်ယဟန်900ကောင်းတဲ့အလုပ်လုပ်တာပဲနော်ယဟန်900တရားဖြစ်မွန်တာတော့မှအရက်ကိုမှီးပြီးတော့တရားပေါ်အထုတ်တာဘုရားကလည်းတရားအထုတ်ပါဖြစ်မွန်တာတော့မှလို့ပြောလိုက်တာကောင်းတဲ့အလုပ်လုပ်တာပဲဒါပေမဲ့အနောက်ရှက်ဆိုတာရှိတယ်အဲ့တော့ဒီလိုယဟန်900ကိုရှိတယ်လို့ဒီလူသားတွေမှာဆိုရင်အများကြီးပဲလေအာပြိုင်ဆိုင်လို့စိတ်ညစ်ရတာနဲ့အမျိုးမျိုးပေါ့နော်အမျိုးမျိုးဆိုတဲ့နေရာမှာကိုကမေတ္တာလေးထားလိုက်မယ်ဆိုရင်မေတ္တာထားမယ်ဆိုရင်ခြုံရင်မေတ္တာကိုခြုံရင်လုံပါတယ်လို့လုံပါတယ်ဆိုတော့ဩဘုရားဘုရားနဲ့ဘုရားရဲ့တပည့်တန်ဃာတွေတပည့်တန်ဃာတွေဖြစ်တဲ့ယဟန်900ကတောရဲ့မှာตั้วပြီးတော့จင့်จั่นอาထုတ်တဲ့အခါမှာตั้วပြီးတော့တောရက်ကိုตั้วကြတယ်ตောရက်ကိုตั้วကြတဲ့အခါကျတော့အဲ့မှာတောထဲမှာတိတပင်အောက်မှာအာထုတ်ပါလို့ဟိုဟိုဘုရားမှားလိုက်တဲ့အခါကျတော့ตั้วပြီးအာထုတ်ကြတာပေါ့ตั้วပြီးအာထုတ်တဲ့အခါကျတော့အဲ့ဒီမှာဘာဖြစ်လဲဆိုတော့ဩဒီရဟန်းတွေကအာထုတ်တဲ့အခါကျတော့တိပင်တွေမှာဘာရှိလဲရုပ်ကစိုးတွေရှိရမလားရုပ်ကစိုးတွေမိသားစုလိုက်နေကြတယ်နေကြတဲ့အခါကျတော့သူတို့ကဒီယဟန်တွေရဲ့သူတို့ရဲ့တမာတိကြောင့်သူတို့ကမလုပ်လဲတိပင်ပေါ်မှာအမြင့်မှာနေလို့မရအောင်နေလို့မရတော့ဩဒီယဟန်တွေတစ်ရက်ပြန်မလားနှစ်ရက်ပြန်ကြွမလားသုံးရက်ပြန်ကြွမလားစောင့်နေတဲ့အခါကျတော့စောင့်တော့စောင့်နေတဲ့အခါကျတော့အဆင်မပြေမပြတ်မပြတ်မကြွဘူးလေဒီမှာယဟန်တွေကလည်းအားထုတ်ရမှာကိုမတ်ဖို့ပေါ့အောင်အားထုတ်ရမှာဆိုတော့အဲ့ဒါနဲ့မလုပ်လဲဆိုတော့သူတို့ကခေါင်းတွေကြီးပဲအဖျက်လျှောက်ပြတယ်ကိုလုံးတွေကြီးပဲဖျက်လျှောက်ပြတဲ့အခါကျတော့哦ဒီဖုန်းကြီးရဟန်း900ကလည်းအဲကြင်ကြံအထုတ်တုံးပဲပုထုဇဉ်တွေပဲဆိုတော့ဒါတွေမြင်တဲ့ခါကျတော့အဲ့မှာတည့်ရက်မှာအချင်းချင်းမပြောဘူးเนาะမပြောပင်မဲ့တွေ့တဲ့ခါကျတော့သူကပိန်လီလာတယ်အဲ့လိုမရဘူးအနံ့နေပေးတယ်မကောင်းတဲ့အနံ့နေပေးတယ်ဩအဲ့ဒါနဲ့ဖះစီကိုပြန်ပြီးတော့ကြောက်ဖះစီကိုပြန်ကြောက်တော့ဖះကပြောတာပေါ့ဩမင်းတို့သွားတဲ့ခါမှာရဟန်းတွေကိုလက်ဆောင်မှမယူသွားပဲနော်ကျမတို့လူတွေမှာတနေရာကိုသွားတဲ့ခါမှာလက်ဆောင်လေးတွေယူသွားကြတယ်မလားဒီလိုပဲဖေဟာပြောပါတယ်ဖေဟာဟောတဲ့ခါကျတော့ဘာပြောလဲဆိုတော့မေတ္တာတုတ်ကိုပေးလိုက်ပါတယ်မေတ္တာကိုယွတ်ဖို့အတွက်ပေးလိုက်ပါတယ်မေတ္တာကိုမေတ္တာတုတ်ယွတ်တဲ့ဟာအဲ့ဒီမှာမေတ္တာတုတ်ရဲ့တမိုင်းဖြစ်လာတာဖြစ်ပါတယ်မေတ္တာတုတ်ကိုယွတ်တော့မှမေတ္တာတုတ်ယွတ်ဖို့အတွက်ဖေဟာပြောလိုက်တာပေါ့လက်ဆောင်ပေးလိုက်တာပေါ့ကဲဒါကိုယွတ်ပါဆိုတဲ့ခါကျတော့မှအဲ့တော့မှပဲဂျန်တွေကတရားလွတ်လွတ်လပ်လပ်တရားကျင့်လို့ရသွားပြီးတော့ယုတ်ကစိုးတွေကလည်းနတ်တွေယုတ်ကစိုးတွေအဲ့မှာတိပင်မှာရှိတဲ့ရှိတဲ့အဲပေါ့နော်ယုတ်ကစိုးတွေကလည်းဝိုင်းပြီးတော့စောင့်ရှောက်ပြီးတော့မှပျော်ပျော်ပါပါနဲ့ဝိုင်းပြီးစောင့်ရှောက်ကြတော့အဆင်ပြေသွားတာပေါ့နော်အဲ့ဒီတော့မှပဲအာဒီဂျန်900ကလည်းအဲသူကလည်းအဲဟိုဟာရသွားတာပေါ့နော်တရားအထုတ်လို့ရပြီးတော့မှတရားအထုတ်လို့ရပြီးတော့ဒီမှာမေတ္တာတော့ဈာနာကွင်းရပြီးတော့မှအဲ့တော့မှအ
အေဂျင့်သွားတာပေါ့နော်မေတ္တာတုတ်ကိုအဲအဲ့အဲ့တော့မှမေတ္တာတုတ်ရဲ့နေ့မေတ္တာအခါတော်နေ့ရဲ့လို့ဆိုတာပေါ့မေတ္တာကမ္မထစီးဖြန့်လိုက်တဲ့အတွက်ကြောင့်တောဆောင်နဲ့တောင်ဆောင်နဲ့တရားချစ်မြတ်နိုးလာတဲ့ကုညီဆောက်ရှောက်လာတဲ့ဝိပဿနာတရားအထုတ်တဲ့ခါမှာရှေ့ကတည်းကထပ်ပြီးတော့ပို့ပြီးတော့အထုတ်နိုင်ကြတယ်တရင်ကျွတ်တဲ့ခါမှာတောနဲ့ရန်900 900ကတောမှာပွားအထုတ်တဲ့900ကအဲ့ဒါအဲ့ဒါအရဟတ်ဖို့ကိုရောက်ပြီးတော့ယဟန900ဖြစ်သွားကြပါတယ်ဒါကအာဒီဟိုမှာအခုတ်တကပါဠိတုတ်တအာတုတ်တံမှာတုတ်တံနိဗ္ဗတ်တော်မှာပါတာဖြစ်ပါတယ်เนาะဒါဖရာရဲ့ဒီဟောပေးခဲ့တဲ့လက်ဆောင်ပေးခဲ့တဲ့ဟာဖြစ်ပါတယ်အဲ့ကနေစပြီးတော့အခုဟိုမေတ္တာတုတ်ရဲ့မေတ္တာအခါတော်နေ့ဖြစ်လာခြင်းဖြစ်ပါတယ်ဒါသူ့ရဲ့မေတ္တာတုတ်ရဲ့တမိုင်းဖြစ်ပါတယ်เนาะအားလုံးလည်းဒါတိပိသူလည်းရှိမယ်တိပိသူကြတော့လည်းနာဘူးထမှန်ပေါ့เนาะနာဘူးထမှန်မှာမတိရသေးတဲ့သူကကြလဲအော်မေတ္တာတုတ်ကဘုရားရှင်လက်တတရဘုရားကလက်ဆောင်ပေးလိုက်တာဒီမှာကြင်ညာအထုတ်လိုက်တဲ့ယဟန်နေရယဟန်နာတွေဖြစ်သွားတယ်ဆိုတဲ့ဟာလေးကိုသိတယ်ဆိုလို့ရှိရင်အော်နောက်တစ်ခုကကြတော့ဘာလေးလဲသိရမယ်ကောင်းတာလုပ်တာပဲဘုန်းကြီးတောင်မှကောင်းတာလုပ်တာဟာမှာမေတ္တာလိုပါလားအာကျမတို့လိုလူသားတွေเนาะကျမတို့လိုလူသားတွေကတော့အာဘုန်းကြီးမိုးထားသေးဘူးဘုန်းကြီးမိုးထားဘူးเนาะဟုတ်လားလူပုဂ္ဂိုလ်ဖြစ်တဲ့ခါကျတော့ရိုးရိုးလူပုဂ္ဂိုလ်ပဲလုပ်ငန်းတွေလုပ်နေရတော့မဲ့လောကီလောကုတ်တရားတွဲပြီးတော့အာလုပ်ငန်းခွင်တွေမှာဒေါ်လောလောဘတွေဒေါသတွေနဲ့ရှိနေတော့မှာမေတ္တာလေးသာရှင်ပြီးတော့နေသွားမယ်ဆိုလို့ရှိရင်ပို့ပြီးတော့အေးချမ်းတယ်ဆိုတဲ့ဟာလေးကိုပြောပြချင်တာပါဒါလေးမျှဝေချင်တာပါရှင်မေတ္တာကမ္မထအားထုတ်မယ်ဆိုတဲ့ခါကျရင်မေတ္တာကမ္မထအားထုတ်တဲ့ခါကျရင်တည်တင်တာလေးတွေလည်းရှိပါသေးတယ်အဲတည်တင်တာလေးတွေကတော့ဘာလဲဆိုလို့ရရှိရင်တည်တင်တာကတော့ကျမကအမျိုးသမီးဖြစ်နေတယ်ဆိုရင်အမျိုးသားကိုဟောမေတ္တာအရင်ပို့လို့မရပါဘူးအမျိုးသားကိုမေတ္တာအရင်ပို့တဲ့ခါမှာအချစ်ခင်တဲ့သူပေါ့နော်ချစ်ခင်တဲ့သူလိန်တူတဲ့သူသူတို့ကောင်းတူဦးကိုကိုကလေးစားတဲ့သူပေါ့နော်ကိုကလေးစားချစ်ခင်တဲ့သူတူဦးကိုရွေးချယ်ရပါမယ်အဲရွေးချယ်ရပါမယ်ကျမအမျိုးသမီးဖြစ်နေတဲ့အတွက်ကြောင့်အမျိုးသမီးကိုရွေးချယ်ရပါမယ်အမျိုးသားကိုရွေးချယ်တဲ့ခါကျရင်ဘာဖြစ်တယ်လဲဆိုလို့ရှိရင်အာတနာစိတ်ဝင်လာတတ်ပါတယ်ဒါကြောင့်မလို့အဲ့လိုမျိုးလို့လို့မရဘူးပေါ့နော်ဒါလေးကတော့တည်ထားမယ်ဟာလေးပါနောက်တစ်ခုကပါလဲဆိုရင်တည်သွားတဲ့လူတွေကိုလည်းအဲဟိုမေတ္တာပို့လို့ရရှိရင်အဲမပို့ရဘူးပေါ့နော်နောက်တစ်ခုကကြတော့ဘာရှိမလဲဆိုလို့ရှိရင်အဲ့မှာတည်ချာချာပြောထားတဲ့ဟာလေးကတော့ဘာလဲဆိုလို့ရှိရင်၄ချက်ရှိပါတယ်အုပ်စု၄ခုရှိပါတယ်အကုတ်ကုတ်ကိုမေတ္တာပို့မယ်အပြီးတဲ့အခါမှာချစ်ခင်အပ်တဲ့လိန်သူပုံကိုယ်တွေကိုဟောမေတ္တာပို့မယ်အပြီးတော့မှမချစ်မမုန်းအလဲအလက်เนาะမချစ်မမုန်းเนาะအပြီးရင်စိတ်ဆိုးတဲ့လူကိုချက်ချင်းမေတ္တာပို့လို့မရတချို့ဆိုရှိရလေဟာ तू อ่ะဒီမန်နေဂျာမျက်နှာကိုမကြည့်ချင်ဘူးလုပ်ငန်းခွင်ထဲမှာဒီလူကိုမကြည့်ချင်ဘူးဒီလူကအမတန်ဒါကြောင့်မလို့သူ့ကိုမေတ္တာပို့တယ်ဒါပို့လို့မရအောင်ဒေါသတွေကထွက်နေတဲ့ခါကြတော့လေချက်ချင်းလုပ်လို့မရအောင်ပေါ့เนาะကျမတို့ကအရှင်အဟုန်ကြီးလာအောင်ကိုယ့်ရဲ့မေတ္တာအားကြီးလောက်အောင်အရင်လုပ်ရမှာဖြစ်ပါတယ်မေတ္တာအားကြီးလောက်အောင်အရင်လုပ်ပြီးတော့မှဒီတော့မှမေတ္တာအားကြီးလာတော့မှကိုကမေတ္တာပို့ပြီးတော့ထိရောက်တာဖြစ်ပါတယ်မေတ္တာကမ္မထံပို့ပြီးတော့ထိရောက်တာပေါ့နော်ထိရောက်တယ်ပေါ့နော်ထိရောက်ပါတဲ့အရန်ကိုတိတာပါတယ်အဲဟိုတနေ့တာလုံးမှာမေတ္တာတွေကိုမေတ္တာလေးနဲ့ပဲသွားနိုင်နေဆိုရင်အရန်ထူကြတဲ့ဟာတွေလည်းသိရပါမယ်เนาะဒါကအခုကျမဒီမှာထည့်ထားတဲ့စာလေးတွေကဖောက်ဆရာတော်ဘုရားရဲ့စာအုပ်ထဲကနေပြီးတော့ယူထားတာပါဖောက်ဆရာတော်ဘုရားပြုစုထားတဲ့အဲစာအုပ်ထဲပါပြီးဝရင် group တွေကိုလည်းထည့်ပေးပါမယ်เนาะဒီစာအုပ်လေးကိုဖတ်ကြည့်လို့ရတယ်100ကျော်ပဲရွက်ပေါင်း100ကျော်ပဲရှိပါတယ်အမတန်မှအသေးစိတ်ပေါ့เนาะထည့်ထားပေးတာလေသိကောင်းတာပဲအဲနောက်တစ်အုပ်လည်းရှိပါသေးတယ်နောက်တစ်အုပ်ကတော့ရှင်ဇနကဘိဝန္တာရေးထားတဲ့ဟာလေးပါပြီးတော့ကျမဆုထားတဲ့ဟာလေးတွေရောကျမအတွေ့အကြုံလေးနဲ့ပေါ့เนาะဒါလေးကိုမျှဝေပေးသွားပါမယ်เนาะဟုတ်ကဲ့အခုလောလောဆယ်ကတော့၈နာရီခွဲရှိသွားပြီအဲ့တော့ကျမနဲ့အတူတူမေတ္တာပို့တဲ့ဟာလေးပေါ့နော်မေတ္တာပို့တဲ့စာရွက်လေးကျမဝေပါဟောလုပ်ပါမယ်အဲ့ဒါလေးကတော့ဒီ screen မှာကျမ share လိုက်မယ်ပေါ့နော် screen မှာ share လိုက်ပါမယ်အဆင်ပြေရလားမသိဘူးရှင်ကျမပြောတဲ့ဟာလေးလေအခုဒီ slide လေးကိုလည်းကျမထည့်ပေးမယ်နော်ဟုတ်ပြပါရဲ့မှာပြပါရဲ့မှာဟုတ်ကဲ့ပြပါရဲ့ရှင်
โอเคဒီဟာလေးอ่ะလေအာဒီမေတ္တာဒီမေတ္တာပို့တဲ့အရွက်ကလေးမြင်ရလားမြင်ဒီဟာလေးကျွန်မแชร์ထားတာလေးမြင်ရလားမြင်ရတယ်မဟုတ်ကဲ့ဒီမေတ္တာပို့တဲ့စာရွက်ကိုလည်းကျွန်မထည့်ပေးပါမယ်နော်ဒီမေတ္တာပို့တဲ့စာရွက်ကိုလည်းကျွန်မထည့်ပေးပါမယ်နော်အားလုံးတဲ့ကိုလေအာဒီမေတ္တာပို့အရင်ဆုံးကျမတို့ကမလုပ်ရဲဆိုလို့ရှိရင်မြတ်စွာဘုရားရှင်နဲ့မိသားစုပေါင်းပေါ့နော်မြတ်စွာဘုရားရှင်မိသားစုပေါင်းကိုယ်စိတ်နှဖျားတမ်းမာပါစေချမ်းသာပါစေဒီဟာလေးကိုအောက်ကနေပြီးတော့ဖြစ်တယ်ပေါ့နော်ဒီဒီအောက်ကဂွင်းနဲ့ခဏရရကိုရောက်ရောက်ယူပါတယ်ခုကျမတို့ဒီပြဆိုကြရအောင်နော်မေတ္တာတုပ်လေးလေဒီမေတ္တာတုပ်လေးကဒီမေတ္တာပို့လေးကအမတန်မှပြည့်စုံပါတယ်အဲကျမမှာအာဒီမေတ္တာပို့ဟာလေးနဲ့အတူတူနေ့စဉ်မေတ္တာအာမေတ္တာပွားတဲ့ဟာလေးကိုလည်းကျမညှဝေပေးပါမယ်နော်ဒါလေးကတော့လေကျမအရန်သဘောကျပါတယ်ဒါဒီဟာကတော့ဟိုပေါ့နော်နေဂျီတာရော့ကိုသိလားမသိဘူးနော်သူ့စီရနေပြီးတော့လက်ဆောင်ရတာပါပြီးတော့ကျမသူ့ရဲ့ခွင့်ပြုချက်ကိုယူပြီးတော့ကျမဒါလေးကိုလှူခွင့်ပေးပါလို့ပြောတဲ့ခါကျတော့သူကလည်းခွင့်ပြုပါတယ်ဒါကြောင့်မလို့ကျမဒါလေးကိုပြန်ပြီးတော့ညှဝေပေးတာပါရှင်ဒီမှာဆိုလို့ရှိရင်မြတ်စွာဘုရားရှင်မိသားစုပေါင်းကိုယ်စိတ်နှဖျားချမ်းသာပါစေချမ်းသာပါစေနေမင်းရှင်လာမင်းသခင်တို့မိသားစုပေါင်းကိုယ်စိတ်နှဖျားချမ်းသာပါစေချမ်းသာပါစေမိဂျုံသားတို့မိသားစုပေါင်းကိုယ်စိတ်နှဖျားချမ်းသာပါစေချမ်းသာပါစေတလုံးစားဘူးသူ Jesus အရေးခိုးဘူးသူ Jesus Jesus ရှင်ပေါင်းတို့မိသားစုများကိုယ်စိတ်နှပြချမ်းသာကြပါစေချမ်းသာကြပါစေကိုယ်ဆောင်နဲ့အိမ်ဆောင်နဲ့ခြံဆောင်နဲ့လမ်းဆောင်နဲ့ရက်ွက်ဆောင်နဲ့မြို့ဆောင်နဲ့ရွာဆောင်နဲ့တောတောင်ရေမြေပင်လယ်သမုဒ္ဒရာဆောင်နဲ့အပေါင်းကိုယ်စိတ်နှပြချမ်းသာပါစေချမ်းသာကြပါစေစကူဝါတသောအမိအစအနန္တမစကေဘူးသောအမိပါများလေကျုံဆက်သောဇေဒီပရုများမှစံပြလျက်ရှိသောပုဂ္ဂိုလ်အပေါင်းကိုစိတ်ပြချမ်းသာကြပါစေချမ်းသာကြပါစေတတိယဆောင်းရှောက်သောနမိယခုအရှိရုံစေတီအားဆောင်းရှောက်တော်နမိတိလေးပါကိုစိတ်နှပြချမ်းသာကြပါစေချမ်းသာကြပါစေဒီမှာကျတော့နံပါတ်1နှစ်ဒီမှာခေါင်းစဉ်လေးတွေအပေါ်မှာတက်ထားပါတယ်နော်ဒီမှာလေးနှစ်လို့တက်ထားတယ်နော်ဒီဘက်မှာ3လို့တက်ထားတယ်ကုနာကကျတော့4ဖြစ်ပါတယ်ဆာရွက်လေးထုတ်လိုက်မယ်ဆိုတော့ခောက်လို့ရတဲ့ပုံစံလေးဖြစ်ပါတယ်အဲအခုဒီမှာကြတော့ကျွန်ုပ်ဤခန္ဓာကိုယ်ကြီးကိုစိတ်နှံပြချမ်းသာပါစေချမ်းသာပါစေကျွန်ုပ်ဤကိုဆောင်နှံများကိုစိတ်နှံပြချမ်းသာပါစေချမ်းသာပါစေကိုဆောင်နှံကတပါးတည်းရှိရမဟုတ်ပါဘူးကိုဆောင်နှံကတပါးတည်းပိုရှိရဲ့အတွက်ကြောင့်ကျွန်မကတော့အဲ့နေရာမှာကိုဆောင်နှံများလို့ရွတ်ဆိုပါတယ်ကျွန်ုပ်ဤမိခင်ကျမမှာတော့ဖခင်မရှိတော့တဲ့အတွက်ကြောင့်မလို့ကျွန်ုပ်ဤမိခင်နဲ့ကိုဆောင်နှံများကိုစိတ်နှံပြချမ်းသာပါစေချမ်းသာပါစေကျွန်ုပ်ဤဆရာသမားများနဲ့၎င်းတို့ဤကိုဆောင်နှံများကိုစိတ်နှံပြချမ်းသာပါစေချမ်းသာပါစေအဲ့ဒီမှာကျမတစ်ခုလေးပြောချင်ပါတယ်အဲ့ဒါဘာလဲဆိုတဲ့အခါကျတော့ခုနတုန်းကဖခင်ကိုမေတ္တာပို့တဲ့အချိန်မှာဖခင်ရဲ့ကျေးဇူးတွေကိုမြင်ပြီးတော့ဖခင်နော်ဒီဖះကိုစိတ်ထဲမှာမှန်းလိုက်တာပေါ့နော်စိတ်ထဲမှာမှန်းဆပြီးတော့ဖះရဲ့ကျေးဇူးတွေနဲ့ဖះကိုမေတ္တာပို့ပေးတာပေါ့နော်ဒီလိုမျိုးပဲဒီမေတ္တာပို့တဲ့ခါမှာကျမမိခင်လို့မေတ္တာပို့တဲ့ခါမှာအမေရဲ့ပုံကိုခေါင်းထဲမှာပေါ်လာအောင်ကျမတော့အကျင့်ရသွားတဲ့ခါကျတော့အော်တိုပေါ်နေပြီပေါ့နော်ဒီမှာရှိရဲ့အဲဟိုဘယ်လိုပြောရမလဲရှိနေပြီးသားဒီမှာအလူကံပုံကိုတွေကလည်းဒီမှာအခုနားထောင်နေတဲ့အလူကံပုံကိုတွေအားလုံးထဲမှာလည်းဒါကိုဟိုမြန်အောင်ကိုယ့်အကူပုံဖော်တဲ့အကျင့်လေးရရင်တော့ပို့ပြီးတော့ထူးခြားပါဗါတယ်အဲကျွန်မကတော့ဆရာသမားဆိုလို့ရှိရင်လည်းကျွန်မရဲ့ဆရာသမားတွေအကုန်လုံးကိုပေါ်အောင်ကျွန်မမြန်အောင်လို့လုပ်ပါတယ်အာရုံပြုပါတယ်ပေါ့နော်ဟုတ်ကဲ့အဲအဲ့ဒါလေးကျွန်မထည့်ပြောချင်တာပါအာကျွန်တော်ဤခင်မောနဲ့ကိုဆောင်နှံများကိုစိတ်နှံပြချမ်းသာပါစေချမ်းသာပါစေအဲ့ဒီမှာလူပြူပြူတွေကြတော့ထည့်ဆရာမလိုဘူးပေါ့နော်
ကျွန်ုပ်သားများနဲ့ကိုဆောင်နှံများကိုစိတ်နှံပြချမ်းမာပါစေချမ်းသာပါစေအကယ်သားသမီးရှိတဲ့လူကြတော့ဒီနေရာမှာထည့်စရာမလိုဘူးပေါ့ကျွန်ုပ်ဤညီကိုမောင်နှမများနဲ့ကိုဆောင်နှံများကိုစိတ်နှံပြချမ်းမာပါစေချမ်းသာပါစေကျွန်ုပ်အားချစ်သူခင်သူမုန်းသူအပေါင်းနဲ့လှုပ်ပေါ်ကံပတ်ချင်းချင်းတို့ကိုစိတ်နှံပြချမ်းမာကြပါစေချမ်းသာကြပါစေအဲဒီမှာတိုင်းပြည်အုပ်ချုပ်တော်မင်းဆိုတဲ့နေရာမှာကိုယ့်ဘက်ကိုကြိုက်တာထည့်လိုက်ပါကျွန်မကတော့အဲ NUG PDF အမေစုနဲ့မြန်မာနိုင်ငံလူနိုင်ငံသားအပေါင်းကိုစိတ်နှံပြချမ်းမာပါစေချမ်းသာပါစေလို့ရွတ်ပါတယ်အဲ့နေရာမှာကိုအဲ့နေရာမှာအတန်ထွက်လို့မသိတော့ရင်လေရင်ထဲမှာဟိုဘယ်လိုခေါ်မလဲကျမကတော့អော်ရတာចိုက်တော့လေဟိုရဟန်းကိုကျေးဇူးတင်တယ်ဟိုဒီလိုမြတ်တာပို့တဲ့ခါမှာလေကျမကစက်သိန်းလေးထားပြီးတော့အမြောက်ဝေးတဲ့ခါမှာတိတ်ကိုရတာရှိတာပဲပေါ့เนาะကျမကတော့ရွတ်ပါတယ်အဲចောင်းដៃတွင်နေတန်ဃာတော်များအားလုံးကိုစိတ်နှံပြချမ်းမာပါစေချမ်းသာပါစေចောင်းដៃတွင်နေနတ်များအားလုံးကိုစိတ်နှံပြချမ်းမာပါစေချမ်းသာပါစေအထယနာရှိတော်တဝွန်ခြင်းအရိမတရားမဆွာပြားလောင်းနာတာကိုစိတ်နှံပြချမ်းမာပါစေချမ်းသာပါစေမြမမင်းနဲ့မြမနာများကိုစိတ်နှံပြချမ်းမာပါစေချမ်းသာပါစေတရားမင်းနဲ့မိဖုရားများကိုစိတ်နှံပြချမ်းမာပါစေချမ်းသာပါစေစတုတော်ကပါဠိနမင်းကြီးလေးပါကိုစိတ်နှံပြချမ်းမာပါစေချမ်းသာပါစေဝတုံနေနမင်းကြီးနှင့်ပြည်စုံနမင်းကြီးတို့ကိုစိတ်နှံပြချမ်းမာပါစေချမ်းသာပါစေဘုံစိုးယုတ်စိုးအဂါစိုးနမင်းကြီးတို့ကိုစိတ်နှံပြချမ်းမာပါစေချမ်းသာပါစေသာသနာဆောင်နမင်းကြီးလေးပါကိုစိတ်နှံပြချမ်းမာပါစေချမ်းသာပါစေမနမင်းကြီးနဲ့တမိတော်သုံးပါးကိုစိတ်နှံပြချမ်းမာပါစေချမ်းသာပါစေအသူအနမင်းနဲ့သူအနမြကိုစိတ်နှံပြချမ်းမာပါစေချမ်းသာပါစေနဂါကလုံးဂုံမယကမြကိုစိတ်နှံပြချမ်းမာပါစေချမ်းသာပါစေဟေရုတန်နဲ့ယမမင်းနဲ့ယခါရောယခါယငရဲမင်းတို့ကိုစိတ်နှံပြချမ်းမာပါစေချမ်းသာပါစေမိနာမင်းရာနာမင်းမိုးနာမင်းမိနာမင်းလေနာမင်းတို့ကိုစိတ်နှံပြချမ်းမာပါစေချမ်းသာပါစေတနင်္ဂနွေကြိုမဲတနင်္လာကြိုမဲအင်္ဂါကြိုမဲဗုဒ္ဓကြိုမဲရာဟုကြိုမဲကြာပါရိကြိုမဲတောက်ကြကြိုမဲစနေကြိုမဲကဲ့ကြိုမဲကိုစိတ်နှံပြချမ်းမာပါစေချမ်းသာပါစေရွှေတကုံဘိုးဘိုးကြီးဗုဒ္ဓရောင်ဘိုးဘိုးကြီးကပားရေးဘိုးဘိုးကြီးစုလေဘိုးဘိုးကြီးတင်ငန်းကျုံဘိုးဘိုးကြီးမော်ဘီဘိုးဘိုးကြီးတာမွေဘိုးဘိုးကြီးကျမတော့ဒီကွက်လက်လေးမှာကျမကကြိုက်ထုတ်သူဖြစ်တဲ့အတွက်ကြောင့်ကြိုက်ထီဘိုးဘိုးကြီးနဲ့အဲမဲ့ရှင်တော်ဘိုးဘိုးကြီးတို့ကိုကျွန်မဒီမှာထည့်ပြီးတော့ရွတ်ပါတယ်အဲရန်ကုန်ဘိုးဘိုးကြီးတိုက်ချုပ်ဘိုးဘိုးကြီးအမေများနဲ့နွယ်နဲ့တိုင်းနှရှင်များကိုစိတ်နှံပြချမ်းမာကြပါစေချမ်းသာကြပါစေကဘာသူကဘာသားအပေါင်းကိုစိတ်နှံပြချမ်းမာကြပါစေချမ်းသာကြပါစေစကြဝဠာတိုက်တောင်းနိုင်ရှိတာကုန်သောနတ်မြမများကိုစိတ်နှံပြချမ်းမာကြပါစေချမ်းသာကြပါစေရင်းနေတတော်ဝါကုန်းနေတတော်ဝါမြေချင်းနေရှိရတတော်ဝါလေးနေတတော်ဝါအားလုံးတို့ကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေဒီဘက်လေးရလေနံပါတ်၄ရဒီဘက်မှာဖြစ်ပါတယ်เนาะပြဒါဝိဇာသံဝိဇာစေဝိဇာအင်းဝိဇာမန္နဝိဇာကဏ္ဍီဇောကြီးတပတိအစားရှိသောဝိဇာပေါင်ကိုစိတ်နှံပြချမ်းသာပါစေချမ်းသာပါစေပထမံဘူဘူအောင်ပထမံဘူဘူအောင်ဘာဘုံမင်းကောင်တို့ကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေမကြွမလွတ်တော့တစေတရေပိတ်တာပေါင်ကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေ32ဘုံကျင်လည်ကြကုန်သောဝိနည်းယလူနှက်ပြန်မာတရဝါပေါင်ကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေကဘာသူကဘာသားအလုံးမိုးလေဝါသားညီမြပါစေဆန်ရေးဆန်ပါပေါ်များပါစေအယောင်လိုက်အောင်မန်းပွင့်ပါစေဆိုပြီးတော့ကျွန်မအဲ့လိုမျိုးလေးရွတ်ဆိုပါတယ်ရွတ်ဆိုတဲ့ဒီအမြောက်ဝေတာကိုတော့ကျွန်မနောက်ဆုံးမှလုပ်လိုက်ပါမယ်နော်မေတ္တာလည်းပို့ဦးမှာဆိုဟိုတရားလေးလည်းဝိပဿနာကိုလည်းကျွန်မကူးချင်တာဆိုတော့လေဝိပဿနာထိုင်တဲ့ဟာလေးကိုလည်းဆရာဟန်ရဲ့ညီနဲ့ကျွန်မတို့ခဏထိုင်မယ်နော်51ဆိုတော့51တော့ဖြစ်သွားပြီအဲ့ဒီမှာနေ့စဉ်ဟာလေးကျွန်မထည့်ပြီးတော့ပြောချင်ပါတယ်ကျွန်မကအဲ့ရနိုးလို့ရှိရင်ချက်ချင်းမထပဲနဲ့တရင်နိုးတဲ့အချိန်မှာပဲဖြစ်ဖြစ်မေတ္တာပို့ခဲ့ပါတယ်ပို့ရင်တော့ကလည်းမေတ္တာပို့တန်ခဲ့ပါတယ်ငငယ်တုန်းကလည်းဟလာရက်ဆယ်မင်းသားမေတ္တာတွေလည်းပို့တယ်ဟလာဟိုပေါ့နော်ရှေးတိုးအလက်သုံးရခန္ဓာတွေလည်းမေတ္တာပို့တယ်ပြီးရင်မေတ္တာတုတ်ဟိုမေတ္တာတုတ်ပါဠိလိုမေတ္တာတုတ်ကိုလည်းယူခဲ့တယ်အဲဒါလေးကိုကြတော့ကျွန်မတော်တော်လေးနှစ်သက်တယ်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့တချို့လူကပြောတယ်အော်မေတ္တာကျွန်မကလေဒီဟာကိုဝေးတာတော်တော်ကြပါပြီဒီလိုမျိုးအလှူတာပေါ့နော်ဒီစာရွက်ကိုဒါပေမဲ့တချို့လူကဘာပြောလဲဆိုတော့
อ๋อตู้ชုံးပြီးတော့သူတို့ရွတ်လိုက်လဲရတယ်ပေါ့เนาะအဲ့ဒါနဲ့ကျွန်မတခုပဲပြောလိုက်ပါတယ်။အော်လို့လူတွေတွေ့တဲ့ခါနှုတ်ဆက်တဲ့ခါကြာရင်လို့ဟေးလူတွေလို့နှုတ်ဆက်တာတဲ့ခါရင်အကိုတို့အမတို့ရဲ့နာမည်လေးတွေခေါ်ပြီးတော့ကိုယ့်ရဲ့နာမည်လေးခေါ်ပြီးနှုတ်ဆက်ရင်ကြိုက်ဘူးလားလို့အဲ့ဒီတခုပဲပြောလိုက်ပါတယ်။ဟုတ်ပြီဒီမှာလည်းရှိနေတယ်ကျွန်မရဲ့အလူကံပုံကိုယ်တွေအကုန်လုံးလည်းအဲ့ဒါကိုယ့်ဘက်ကိုစဉ်းစားကြည့်ပါကျွန်မတို့ကိုနာမည်လေးခေါ်ပြီးတော့နှုတ်ဆက်ရင်ကြိုက်သလားမကြိုက်ဘူးလားမြစ်တာပို့တဲ့ခါမှလေနာမည်လေးတက်ပြီးတော့မေတ္တာပို့ရဲဆိုရင်မကြိုက်ဘူးလားအဲအဲ့ဒါလေးပြန်စဉ်းစားကြည့်ပေါ့နော်ကျမတို့ကသူများပြောတာကိုယုံစရာမလိုဘူးကိုယ့်ဘက်ကိုလာလဲပါကျင့်ကျင့်လဲပါဒီဗုဒ္ဓဘာသာထေရဝါဒဆိုတာကျင့်လဲပါကိုယ့်ဘက်ကိုလုပ်ကြည့်ကိုယ့်ဘက်ကိုသိရမယ်ပေါ့နော်ကိုယ့်ဘက်ကိုကြုံရမှာဖြစ်ပါတယ်နော်ဒီဟာလေးကိုလက်တွေ့ပေါ့နော်လက်တွေ့လုပ်ကြည့်စေချင်ပါတယ်မေတ္တာကိုအော်ကျမကအေးရနိုးတဲ့ခါမှလည်းမေတ္တာပို့ရဲအဲနောက်တစ်ခုမနဲ့မိုးလင်းလို့နိုးတဲ့ခါမှချက်ချင်းမထပဲနဲ့အော်နိုးလာပြီနိုးလာတဲ့ခါမှာနိုးလာတယ်နိုးထလာတယ်အဲဒါဒီတည့်ရဲ့ရှင်တန်ရတဲ့အတွက်ကျေးဇူးတင်တယ်ပြီးတဲ့ခါမှာအသက်ရှူလို့ရတယ်အော်ကိုဗစ်ကာလမှာအောက်ဆီဂျင်လေးမရလို့အသက်ရှူလို့မရတာတွေရှိတယ်လေအခုအသက်ရှူလို့ရတယ်အော်ပြီးရင်ထလို့ရတာလည်းကျေးဇူးတင်ရမယ်အော်ခြေထောက်တွေလက်တွေကိုခန္ဓာကိုယ်ကြီးကိုလည်းကျေးဇူးတင်တယ်ပေါ့နော်ခန္ဓာကိုယ်ကြီးဟိုဒါတာဟိုဖြစ်နေရယ်ခန္ဓာကိုယ်ကြီးကအလုံးလုံးလို့ရနေကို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 ယ်သူများကုညီမမဟုတ်ပဲနဲ့ကိုဘကိုလုံနိုင်တာကိုကဒါကျေးဇူးတရားမယ်ရာတွေပဲမေတ္တာလည်းပို့ပေးရမယ်မီးလာတယ်ဆိုလည်းကျမဩမီးလာနေတယ်မီးလာတယ်တကြောင်မလို့เนาะမီးလာဖို့ဩပြီးတဲ့ခါမှလေအနောက်ဆုံးလေကျမလေအင်နာတက်ရင်တော့မလွတ်ဘူးဘာဖြစ်လို့လဲဆိုတော့လေဩအင်နာဘလော့ဖြစ်ဘူးကြလားဒီမှာရှိတယ်အားလုံးစဉ်းစားကြည့်ပါကိုကအင်နာတက်ပြီးတော့ခလုတ်ကိုနှိပ်လိုက်တယ်ရေဆွဲချလိုက်တယ်ရေဘလော့ဖြစ်ဘူးရင်အဲ့ဒုက္ခကိုသိလိမ့်မယ်ရေဘလော့ဖြစ်ဘူးလေဆိုလို့ရရှင်အဲ့ဒုက္ခပြောရေလေးဆင်းသွားတာကိုစာအော်ရေဆင်းသွားတဲ့အတွက်ကြောင့်မလို့အဆင်ပြေတယ်အော်အဆင်ပြေအောင်လုပ်ထားတဲ့လူတွေချမ်းသာကြပါစေချမ်းသာကြပါစေရေရတယ်မလားရေမရတဲ့ဒုက္ခကြုံမှုတဲ့လူကရေရရင်ကျေးဇူးတင်ရမယ်မေတ္တာပို့ပေးရမယ်အော်ရေဒီရေဒီကိုရောက်လာဖို့အတွက်အော်အများကြီးပဲလူတွေအများကြီးပါဝင်နေပါလားအော်နော်ဒါလေးကမေတ္တာလေးပို့တဲ့အကျင့်လေးရဝိုင်းလုံးဝမလွတ်တော့ဘူးအော်မနှက်စာစားတယ်ဆိုလေဒီမနှက်စာတစ်ခုဖြစ်လာဖို့ဥပမာကောင်းညင်းပေါင်းနဲ့ကောင်းညင်းပေါင်းနဲ့ငါ၆လေးနဲ့စားမယ်ပဲပြုတ်လေးနဲ့စားမယ်ဆိုပါစို့ငါ၆ပြစ်လာဖို့အဆင်ပြေရှိတယ်။အော်ငါကနေပြီးတော့အချောက်လမ်းမယ်ငါကဖမ်းတဲ့လူပါတယ်ဟာလားငါဖမ်းတဲ့လူပါပြီးရင်ဒီဟာကိုအချောက်လမ်းပြီးတော့မှဒါဖုတ်ပြီးတော့မှငါ၆လေးကိုရှိကိုရောက်လာဒီလွယ်လွယ်ကူကူဖြစ်လာတဲ့အရာမဟုတ်ဘူးပေါ့နော်ဒီလိုမျိုးဖြစ်လာဖို့အတွက်တိတ်ကျေးဇူးတင်ရတယ်။အော်သက်ဆိုင်တဲ့လူတွေအားလုံးကျမ်းမာချမ်းသာကြပါစေနော်ကောင်းကျင်းမောင်းဖြစ်လာဖို့လည်းမလွယ်ပါဘူးဘာဖြစ်လို့လဲစဘာတွေကောင်းကျင်းတွေဆက်ရတယ်လေကွာတမောအဲ့မျက်လုံးထဲမှာမြင်အောင်ကြည့်လိုက်မြင်ုံနဲ့စဉ်းစားလိုက်ရင်လေကျမတို့ရဲ့စိတ်ကအမတန်ကိုမြင်ရမှာလေအမတန်ကိုထက်မြက်ပါအချက်ချင်းရောက်သွားတာအာသူတို့စိုက်နေကြတယ်အာရိတ်သိမ်းနေကြတယ်ပြီးတဲ့ခါကျလို့ရှိရင်ဒီဆံကိုဒီစဘာကိုဒီကောင်းကျင်းဆံကိုခွဲတာပေါ့နော်ခွဲပြီးတော့မှအိတ်တွေနဲ့တုတ်တဲပြီးတော့မှရောင်းနေဆိုင်ရနေပြီးတော့ရောင်းပြီးတော့မှအားလားဒီကောင်းမြတ်မောင်ရောင်းတဲ့လူရဲ့လက်ထဲကိုရောက်လာပြီသူလျှောက်လှဲပြီးရောင်းပြီးတော့မှကျမတို့စီကိုကျမတို့ဒီအရှိကိုရောက်လာဖို့ process တွေကအများကြီးပဲပေါ့နော်ကျမတို့စိတ်ကမြင်လိုက်တာခဏလေးပဲအဲ့ဒါတွေပါရောက်သွားပြီအော်အားလုံးကျမချမ်းသာကြပါစေတကယ်မြစ်တာအပြည့်နဲ့ပို့ကြည့်ပါကျမကအဲ့လောက်အဲ့လိုပို့တဲ့အချိန်ရနေပါပြီ။ကျမကလေးတို့လည်းအမွေပေးထားပါတယ်အဲ့ဒါလေးပေါ့နော်။ဆိုတဲ့ခါကျတော့ဒီမှာရှိတဲ့အလူကံပုံကိုယ်တွေကျမရဲ့ကျေးဇူးရှင်တွေလုပ်ကြည့်ပေးပါထူးကြပါတယ်။အများစုကပြောတယ်။ကျမရဲ့တငယ်ချင်းတွေဆိုလည်းတချို့ပေါ့နော်ဟိုဆိုလည်းလေရင်းနေလို့ဆို။ပုံမလင်းပြောရင်ဒီမိန်းမကြီးဘလို့လုံနေလဲလို့တောင်မှအဲ့လိုပြောပါတယ်။ဆိုတော့လေကျမမှဘာမရှိဘူးလဲဆိုရင်အတိတ်ကိုလုတ်တင်တာမလုတ်ခဲ့လို့နောင်လာရတာကျမမှမရှိပါဘူးအဲလူအများစုကအဲ့ဒီမှာသူတို့ရဲ့အချိန်တွေကုန်နေကြတယ်ကျမတို့ကဘာလုပ်ရမလဲဆိုအတိတ်ဒီကျမတို့ပြန်ပြင်လို့မရတော့တဲ့အတွက်ကြောင့်မလို့ကျမတို့လက်ခံရမယ်အကောင်းဆုံးစ조사မယ်ယနေ့ကိုပဲအကောင်းဆုံးစ조사မယ်ပြီးခဲ့တဲ့အတိတ်ကိုလည်းတကယ်လို့မှားခဲ့ရင်တော့ခွင့်လွှတ်ပေးပါဟုတ်ပြီနော်တကယ်လို့မှားခဲ့ရင်တော့ကိုခွင့်လွှတ်လိုက်ပါအဲ့ဒီအဲ့အချိန်အဲ့စိတ်နဲ့လုတ်ခဲ့တယ်ခွင့်လွှတ်ပါတယ်ကိုခွင့်လွှတ်လိုက်ပါတကယ်လို့တောင်းပန်ရမယ်လို့ရှိလို့ရှိရင်တောင်းပန်လိုက်အဲ့လူမရှိတော့ဆိုဖះရှင်းမှာတောင်းပန်လိုက်ပါဖះရှင်းမှာတောင်းပန်လို့ရတယ်เนาะတောင်းပန်လိုက်ပါပြီးသွားလို့ရှိရင်ဘာလုပ်မလဲဆိုလက်ရှိမှာနေပါ future အတွက်ပူနေကြတဲ့လူတွေအနာဂတ်ကိုပူနေတာဒါကြောင့်မလို့လူကတရားရာကံလုံးရှိတဲ့ခါမှာအတိတ်ကို
အတိတ်ကိုပြုတင်ပြုတ်လိုက်တာမပြုတ်ခဲ့တဲ့နောင်တတဖန်ပူပန်ခြင်းဖြစ်နေတဲ့အဲကုတ်ကုစားတွေနောင်တတရားတွေအဲ့ဒါတွေကိုမေးလိုက်ပါအဲ့ဒါတွေရှက်လိုက်လို့ရှိရင်90ရာခိုင်နှုန်းကိုယ့်ရဲ့စွမ်းအားတွေထက်လာပါလိမ့်မယ်အနောက်တခုလက်ရှိရှိနေတာမှာတကယ်ပင်ပန်းတာ25ရာခိုင်နှုန်းပဲလူတွေရဲ့အုံနောက်က9ရာခိုင်နှုန်းပဲအသုံးပြုတယ်လို့သိထားပါတယ်ဖက်ပြီးအသုံးပြုလို့ရတာအများကြီးပါကျမတို့အစ်စ်တွေလုံးရမယ်အခုပေါ့နော်။အော်ဟိုလောကီရေးနေဆိုလို့ရှိရင်လေအာဟိုတန်အောင်ပေါ့လူဘဝမှာဒီဘဝလေးမှာတန်အောင်ကိုယ်ဟာလာအာပတ်စံလေးလည်းရမယ်ဝင်ပတ်စံလေးလည်းဝင်မယ်ကုသိုလ်တွေလည်းရမယ်ဒီလိုတွဲပြီးတော့ပေါ့နော်အဲ့လိုလှုပ်ဆစ်ခြင်းနဲ့လှုပ်ဖို့အတွက်တိုက်တွန်းတယ်ပေါ့နော်အဲကျွန်မကိုယ်တိုင်ကြိုးလဲကြိုးစားတယ်ပတ်စံရတဲ့အလုပ်လဲလုပ်တယ်အဲပြီးတော့ကိုယ့်ကိုယ်ကိုစိတ်ချအောင်လဲအဲလုပ်တယ်ပေါ့နော်ဒါလေးကိုကျွန်မမျှဝေတာပါနော်ဒါလေးကိုမျှဝေတာဟုတ်ပြီအဲ့ခါကျတော့ဒါလေးပြီးွားတဲ့ခါကျတော့ကျမနဲ့အတူတူဝိပဿနာကိုကူးတဲ့ခဏကြာလေးကျမ guided meditation လေးလုပ်ပေးမယ်နော်အကုန်လုံးတက်တော့တက်တာလေးထိုင်ပြီးတော့ပဲအဲနေပေးပါဟုတ်ကဲ့ပါအဆင်ပြေလားမသိဘူးနော် guided meditation လေးခဏလုပ်ပေးပါမယ်အခုနောက်တဲ့ဘယ်လောက်ကြံသေးလဲဆို73မိနစ်ပဲခဏလေးပဲနောက်ပိုင်းကျရင်တော့မေတ္တာပို့မယ်guided meditation တောင်းလျှောက်သွားမယ်မေတ္တာနဲ့ပတ်သက်တဲ့ဟာလေးတွေပေါ့နော်ဒီ recording ကိုလည်းပြန်ထည့်ထားပေးပါမယ်အရင်တစ်ပတ်ကကျွန်မစာတမ်းပြည့်စုံတော့ကျွန်မနဲ့အတူတက်ဘူးတဲ့လူတွေဆိုဒါလုပ်ပွားတယ်ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်အဲတက်တာလေးထိုင်ပြီးတော့ကျွန်မပြောပေးပါမယ်အဲ့ဒါမှပြောပေးပါမယ်တက်တာလေးထိုင်လိုက်ပါကိုယ့်ရဲ့ခန္ဓာကိုယ်လေးကိုလွတ်လွတ်လပ်လေးတက်တာလေးထိုင်လိုက်ပါဟောတက်တာလေးထိုင်လိုက်ပါထိုင်လိုက်ပြီးရလို့ရှိရင်ကျမတို့ဘယ်ကနေစမလဲဆိုရင်ဦးခေါင်းကနေစပါမယ် body scan ရင်လုပ်လိုက်ပါမယ်เนาะ body scan ရင်လုပ်လိုက်ပါမယ်ဦးခေါင်းကိုစပါမယ်ဦးခေါင်းကိုအာယုံပြုတ်လိုက်ပါဦးခေါင်းကိုအာယုံပြုတ်လိုက်ပါဦးခေါင်းကိုအာယုံပြုတ်လိုက်တဲ့အခါအဲ့မှာလေးတင်းနေသလားစပင်းနေစီးရတယ်ဆိုလို့ရှိရင်စပင်းနေဖြီလိုက်ပါเนาะအဲ့ဦးခေါင်းနေမှာလေးဦးခေါင်းမှာတင်းနေလားကြည်လိုက်အဲ့ဦးခေါင်းကနေစပြီးတော့ကျမတို့ဘယ်ကိုစမလဲဆိုလက်လေးလုံးဒီကိုနှစ်ဖူးကိုဆင်းလာရအောင်နော်ဇပင်းလေးကတင်းနေလားတစ်ခါလေးကြာရင်တော်တော့မေ့လေနော်ဇပင်းလေးတင်းနေတယ်ဆိုရင်ချလိုက်ပါနော်စီးထားတာရှင်ဖြီးလိုက်ပါပြီးရင်လက်လေးလုံးအောက်ကိုဆင်းလာပါအဲ့မှာတေချာကြည့်လိုက်ပါတေချာကြည့်လိုက်တဲ့ခါမှာလေနှစ်ဖူးတွေကျုပ်ထားလားကျွန်တော်တဏီကုန်လေးအားဆိုင်ပြီးတော့လေမျက်ခုံးကျုပ်ထားလားကြည့်လိုက်ဖြီးလျှော့လိုက်ပါအဲ့နေရာလေးကိုအာယုံဆိုင်ကြည့်လိုက်ပါလက်လေးလုံးလေးအာယုံဆိုင်ကြည့်လိုက်ပါဒီမှာလက်လေးလုံးအာယုံဆိုင်ကြည့်လိုက်မျက်ခုံးကြားမှာဒီမှာမျက်ခုံးနေမှာလေအတကယ်လို့အာယုံပြုတ်လို့မရရင်လက်လေးနဲ့ဒီလိုလှုပ်လို့ရတယ်လက်လေးနဲ့လှုပ်ကြည့်မျက်ခုံးကြားမှာလေးတွန့်ထားတာရှိလို့ရှိရင်ဖြေလျှော့ကြည့်ပါဖြေလျှော့ကြည့်ပေးပါဟုတ်ပြီအဲ့ကနေမှတစ်ဆင့်နောက်လက်လေးလုံးအောက်ကိုဆင်းလာမယ်ဆင်းလာတဲ့အခါကျတော့အဲ့မှာအသက်ရှူပါအာယုံဆိုင်ပါအသက်လေးကိုပုံမှန်ရှူပေးပါအသက်လေးပုံမှန်ရှူပြီးတော့မျက်နှာမှာလက်လေးလုံးဟလာနှာခေါင်းတစ်ဝိုက်ဒီတစ်ဝိုက်မှာအာယုံဆိုင်ကြည့်ပေးပါအသက်လေးပဲရှိပေးပါပုံမှန်ရှိပေးပါနော်အသက်လေးပုံမှန်ရှိပေးပါကျမတို့တနေ့တာလုံးမနဲ့နိုးထခြင်းအနေစပြီးတော့အခုအေးရမယ့်အချိန်ကိုရောက်တော့မယ်ဟုတ်ပြီပြီးလို့ရှိရင်နောက်လက်လေးလုံးအောက်ကိုဆင်းပါမယ်ဗဇက်ကနေပြီးတော့ဒီမေးစီပေါ့နော်အဲ့ဒီမှာအာယုံပြုတ်ကြည့်လိုက်ပါမစက်မှာညောင်းနေလားတဏီကုံစာတင်ရတဲ့လူတွေဆိုညောင်းနေမယ်မေးရိုးတွေကိုအောင်ဆိုင်ကြည့်ပေးပါမေးရိုးတွေကိုအောင်ဆိုင်ကြည့်ပေးပါအဲ့ဒီမေးရိုးတွေကလေတကယ်လို့များအဲ့ဒီမေးရိုးတွေကတင်းနေတဲ့ဆိုတော့လေအာတကယ်လို့အောင်ဆိုင်လို့မရလို့ရှိရင်လောလောလတ်လတ်ဆိုရင်တော့အောင်ဆိုင်လို့မရလို့ရှိရင်လက်လေးနဲ့လေဖိပြီးတော့လေကိုယ့်လက်ကွန့်ကိုလက်ကလေးနဲ့ထိကြည့်ပါလက်လေးနဲ့လေထိကြည့်ပါအောင်ဆိုင်လို့ရရဲ့လားကျောင်းတို့မေးရိုးလေးတွေညောင်းနေတာအော်စာတင်ရတဲ့လူတွေရှိမယ်အာရုံးမှာပြောသွားဆိုရတဲ့ရှိမယ်စိတ်ထဲဟာတွေအဲ့ဒါတွေလောဆယ်ထုတ်လိုက်ပြီးအော်ညောင်းနေတယ်ဆိုဖြေလျှော့လိုက်ပါတော့ဟုတ်ပြီအသက်လေးဝမ်းအောင်ရှူပေးပါဟုတ်ပြီရှူသွင်းမယ်ရှူသွင်းနာမယ်ရှူသွင်းနာတော့ပဲ view site ပေးပါနော်ရှူသွင်းမှာပုံမှန်လေးပဲရှူသွင်းပြီးတော့ဟုတ်ပြီနောက်လက်လေးလုံးလေးအောက်ကိုဆင်းပေးပါလက်ဘင်းကိုရောက်သွားပြီနော်လက်ဘင်းမှာလက်ဘင်းကိုတစ်ချက်လောက်အောင်ဆိုက်ကြည့်ပေးပါဦးကျမတို့ပြစ်ထားတာဒီလက်ဘင်းလေးကိုလေ
စဉ်းစားကြည့်ရင်ကျွန်တော်တို့ထိုင်နေတာတဲ့လားထိုင်နေတာတဲ့တဲ့မမမထိုင်ရဲ့လားအော်ဒီခေါင်းကိုဒီ level လေးကထိန်းထားရတာကြည့်စမ်းပြန်စဉ်းစားကြည့်ပါဦးဒီခေါင်းခေါင်းတဲ့လားဒီ level ရိုးလေးနဲ့လေလေဘီယိုလေးလေအဲ့မှာတစ်ချက်ဒီဘယ်ညာလေးစောင်းကြည့်လိုက်လေဘီလေးနဲ့ဘယ်ညာလေးစောင်းကြည့်လိုက်ပြန်စဉ်းစားကြည့်ရင်တော့ဒီလေဘီယိုလေးကဒီခေါင်းကိုထိန်းထားရတာအသက်ရှူလို့ရနေရဒီလေဘင်းကအလုံးလုံးနေလုံးလုံးနေလို့ဒီအတန်နေထွက်နေတာဒီအတန်နေဟောနားတွေကအလုံးလုံးနေလို့ဒီနားတွေကြားနေရတယ်နှာခေါင်းကအလုံးလုံးနေလို့နှာခေါင်းကအလုံးလုံးနေလို့အသက်တွေရှူလို့ရပြီးတော့အနံ့နေကြနေတာအော်ဒီဟာလာခုနကမျက်နှာကိုအာရုံပြုတဲ့အခါမှာလည်းဒီဗဇက်ကနေပြီးတော့ပြောလို့ရတယ်စားလို့ရတယ်အလုပ်တွေလုပ်ရတော့ဒီဗဇက်ကဒီ function တွေမှန်ကန်စွာလုံးလုံးနေရအောင်ပါဒီခန္ဓာကိုယ်ကျေစုတင်ရတယ်ခန္ဓာကိုယ်ကျေစုတင်လိုက်တာဟောဟုတ်ပြီတပြိုင်တည်းပါပဲတပြိုင်တည်းပါပဲပခုံးနှစ်ဖက်ကိုအာရုံပြုကြည့်ပေးပါအမလေးပခုံးတွေညောင်းနေလားဟုတ်တယ်နော်ပခုံးကိုအာရုံပြုလိုက်တော့ပခုံးကညောင်းနေတယ်နော်တစ်ချက်ကြည့်ပါအောင်အကျော် short ကြည့်ပါဒီဟာ body scan လုပ်တယ်လို့လည်းခေါ်ပါတယ်အကျော် short ကြည့်ပါပခုံးနေပခုံးနေအာရုံပြုကြည့်စမ်းပါအဲ့မှာပခုံးနေညောင်းနေတာလက်နှစ်ဖက်နဲ့လေ short ချလိုက်ပါအဲ့မှာတတိထားမိတာနဲ့တင်းနေတာ short ချကြည့်လိုက်ဟုတ်ပြီရင်ဘက်ကိုဆင်းလာမယ်ရင်ဘက်မှာဟုတ်ပြီရင်ဘက်ကိုအာရုံဆိုင်ကြည့်လိုက်တခါတည်းရန်ကြရင်လေအခုမှဆပြီးတော့အောင်ဆိုင်ကြည့်တဲ့လူတွေကရှားတယ်လို့လို့ဖြစ်တတ်ပါတယ်နော်အောင်ဆိုင်ကြည့်ပါဟုတ်ပြီအဲရင်ဘက်ကနေမှတစင်းဘယ်ကိုဆင်းမလဲဆိုလို့ရှိရင်1 byte ဘက်ကိုနောက်လက်လေးလုံးဆင်းပါမယ်နောက်လက်လေးလုံးဆင်းပါမယ်လက်လေးလုံးဆင်းလိုက်တဲ့အခါကျလို့ရရှိရင်ချက်နာရောက်သွားပြီပေါ့နော်ဟုတ်ပြီချက်နာရောက်သွားပြီလို့ရှိရင်နောက်လက်လေးလုံးထပ်ဆင်းလိုက်ပါကဲအောက်ဘက်ကိုရောက်သွားပြီ။ဟုတ်ပြီ။ကဲလောလောဆယ်မှာအဲ့လောက်ထိပဲထားပြီးတော့အသက်လေးပဲပုံမှန်ရှိကြည့်ပေးပါ။အသက်ရှိပေးပါ။ပုံမှန်အသက်ရှိပေးပါနော်။အသက်ရှိသွင်းမှာ။ဟုတ်ပြီ။ရှိသွင်းပြီးွားလို့ရှိရင်ကျမတို့မလုပ်လဲဆိုလို့ရှိရင်လေ။အခုလောလောဆယ်လေ။ပေါ်ကနေပဲအအောင်စိုက်ကြည့်ပေးပါဦးကိုအပေါ်ကနေပြီးတော့အအောင်စိုက်ကြည့်ပေးအအောင်စိုက်ကြည့်ပေးအအောင်စိုက်တဲ့အခါမှာအပေါ်ကနေအအောင်စိုက်ကြည့်တဲ့အခါမှာဘာရမလဲဆိုလို့ရှိရင်ခန္ဓာကိုယ်ကနေပြီးတော့ဉာဏ်နဲ့လူဆိုလို့ရှိရင်တော့အရှင်တော်နဲ့အားထုတ်ကြရတဲ့ဆိုလို့ရှိရင်တော့ကိုယ့်ရဲ့ခန္ဓာကိုယ်တစ်ခုလုံးပေါ်တာပေါ့ဒါပေမဲ့စိတ်တမ်းကြနဲ့အပေါ်နေပြီးတော့စိုက်ကြည့်ပြီးတော့ပခုံးမှာတင်းနေတယ်ဆိုလျှော့ပေးပါခါယိုးလေးတွေတင်းနေတယ်ဆိုလျှော့ပေးပါကဲခါယိုးလေးတွေတင်းနေတယ်ဆိုလျှော့ပေးဟုတ်ပြီလူကောင်းတွေအအောင်ပြုကြည့်ပေးလူကောင်းတွေတင်းနေလားလူကောင်းတွေတင်းနေလားအအောင်ကဆိုက်လို့ရလားဆိုက်လို့မရရင်လက်လေးနဲ့ကိုယ့်ဘက်ကိုထိပြီးတော့အအောင်ဆိုက်ပြီးတော့လေကြောရှော့ကြည့်လေးပါဟုတ်ပြီဟုတ်ပြီအောင်ဆိုင်ကြည့်ပြီဒီမှာဟိုးခြေပွားလေးကိုအောင်ဆိုင်ကြည့်ပြီပါအောင်ခြေတော့ကနေဆင်းသွားခြေတလုံးကနေဆင်းသွားပြီလေခြေပွားလေးကိုအောင်ဆိုင်ကြည့်ပြီအောင်ဆိုင်လို့ရလားမရရင်ခြေတော့လေးကိုလေခြေပွားလေးကိုလေဘာလုပ်လဲဆိုခြေမလေးကိုလေအာလှုပ်ကြည့်ခြေမလေးကိုယ့်ဘက်ကိုလေကိုလိုက်ဟိုပေါ်လိုက်ကိုလိုက်လှုပ်တယ်လို့မျိုးလေးလေအဲ့လိုလေးလှုပ်ကြည့်ပါမရလို့ရှိရင်လက်လေးနဲ့ထိလိုက်ပါအော်ကြည့်တော့ဒီတဏီကိုသွားထားတာเนาะတဏီကိုယုံသွားထားတယ်ပဆိုင်ရတွေသွားထားတယ်ဟောတဏီကိုဟလာအိမ်မှာချက်ပြုတ်တယ်လို့လည်းမတက်ရပြချက်ပြေသွားတယ်ဒီခြေတော်လေးလုံးလုံးပေးနေကျေစုတင်နေခြေတော်လေးကဟောဒီခြေတော်လေးရှောက်လို့ရတယ်ပြန်စဉ်းစားကြည့်မယ်ဆိုခြေတော်ရှောက်လို့မရတဲ့လူတွေခြေတော်ဖြစ်ထားတဲ့လူခြေတော်မရှိတဲ့လူတွေရောမရှိဘူးလားအော်ဟုတ်ပြီခြေတော်မှာကြက်သားအားနယ်လို့အောက်ပိုင်းသေးသွားလို့ဒီလူတွေရှိကိုကအခုကုန်ကောင်းနေတယ်ကျေစုတင်လိုက်တာအော်သူအစင်ပြေနေတာနော်အစင်ပြေပြေလေးဖြစ်နေတယ်ကျေးဇူးတင်လိုက်တာနော်ဟုတ်ပြီကျေးဇူးတင်တာနဲ့အတူဒီမှာဒီခန္ဓာကိုယ်ကြီးဒီရုပ်ကြီးအလုံးလုံးကြီးဒီရုပ်ကြီးကအလုံးလုံးကြီးသူစိတ်ကလေးမှာဘယ်မှမသွားနဲ့အတိတ်ကိုလည်းမသွားနဲ့အနာဂတ်ကိုလည်းမသွားနဲ့သူခန္ဓာကိုယ်လေးကအလုံးလုံးကြီးရဲ့ဟာတွေပဲစဉ်းစားကြည့်ပေးပါနောက်ကြလို့ရရှိရင်ဒီခန္ဓာကိုယ်လေးကနေပြီးတော့သွေးတွေစီးဆင်းနေတာတွေကအစတစ်ပြေးပြေးနဲ့တိလာလိုက်
ခုလောလောဆယ်မှာတော့ဘာမှမရရင်အသက်ပဲရှူနေအသက်ရှူတာကိုသိပေးရင်တော့ရပါပြီအသက်ရှူတာကိုသိပေးရင်မရပါဘူးဟုတ်ပြီအပေါ်ကနေပြီးတော့ဥကောင်းကနေစိုက်ပြီးတော့ကြည့်ပြီးတော့တင်းနေတာလေးတွေလျှော့လို့ရရင်ရပါပြီဟုတ်ကဲ့ပါဒီနေ့ကတော့အချိန်လေးရလဲမြန်တဲ့အတွက်ကြောင့်မလို့အချိန်လေးရလဲမြန်တယ်နောက်တစ်ခါကျတော့ဟိုပါပေါ့နော်မေတ္တာတုပ်လေးကိုလည်းသိအောင်ပြောရတဲ့ဒီမေတ္တာလေးရဲ့အကြောင်းလေးကိုလည်းသိအောင်ပြောရတဲ့အတွက်ကြောင့်မလို့အချိန်က9နာရီထိုးတော့မယ်3မိနစ်ပဲကျန်တော့တယ်အဲ့ဒီတော့ကျွန်မအမျှဝေပါမယ်နော်အားလုံးကျွန်မနဲ့အတူတူအမျှဝေကြရအောင်နော်အမြဝေကြမယ်အမြဝေမယ်ဆိုတော့ဒီစာရွက်ထဲမှာအဲ့ဒီမေတ္တာသုံးစာရွက်ထဲမှာနောက်ဆုံးပါတဲ့ဟာလေးအမြဝေပါမယ်အောက်ဆုံးရဲ့ဒုတိယပိုက်ကနေစပြီးတော့ဝေပါမယ်နော်ဟုတ်ပြီကျမတို့ဒီမှာဘာလုပ်ထားလဲဆိုရင်ဒီနေ့တနေ့တာမှာကျမတို့ကုသိုလ်တွေအများကြီးလုပ်ထားပါတယ်ကျမရဲ့ကုသိုလ်တွေအဲကုသိုလ်တွေကလည်းအရင်တော့ပြုထားတဲ့ကုသိုလ်တွေကိုလည်းတတိယပေးပါနော်တတိယပေးပါကျမဆိုလို့ရှိရင်ကျမသွေးလူဒါန32ကြိမ်တူထားတဲ့ဒါနာကုသိုလ်နော်ကုသိုလ်မျိုးစားမျိုးမျိုးမှာမှာဒါနကုသိုလ်ထဲမှာမှာသွေးလူထားတယ်ပြီးတဲ့ခါမှာဒီနေ့မှာကျွန်မအာပေါ့နော်တခုတော်လို့အာကရတဲ့ဟာမှာကျွန်မကအဲ့ဒီမှာစွန့်ပစ်ထားတဲ့ပုဂ္ဂိုလ်ကိုဟိုပေါ့နော်အသက်ကြီးတဲ့ပုဂ္ဂိုလ်ကိုတွားပြီးတော့ကယ်ဆယ်ဖို့အတွက်မှာကျွန်မလူထားတဲ့ပတ်စံနေလဲရှိပါတယ်ငွေလဲလူထားတယ်ပေါ့နော်သွေးလဲလူထားပါတယ်ဒါနကုသိုလ်စုစုတွေရှိပါတယ်စောက်တည်ထားတဲ့တီလာကုသိုလ်တွေရှိပါတယ်ပွားများထားတဲ့ဘာဝနာကုသိုလ်ရှိပါတယ်အခုဆိုရင်ကျွန်မမျှဝေတဲ့ကုသိုလ်တွေလည်းရှိပါတယ်ဒီကုသိုလ်တွေလည်းဝေပါမယ်နော်နော်အဲ့ဒီတော့ကျမနဲ့အတူတူဒီမှာအမျှအဝေးကြရအောင်နော်မြတ်စွာဘုရားအားတောက်တော်ရေးချမ်းစင်မီပန်းလူရန်ရသောကုသိုလ်စွမ်းလူရန်ရသောကုသိုလ်ပိယိတ်ပဋ္ဌာန်ပူဇော်ရသောကုသိုလ်ကုသိုလ်ဖို့ပါကကိုဝတုံနေနမင်းကြီးအားတတ်သေးပြု၍နတ်လူမြမာတရဝါတို့အားအမျှပေးပါ၏ကျွန်ုပ်နှင့်ထပ်သူထမားရကြပါစေပြုသမ ्या သောဒါနကုသိုလ်မှုစုစုစောက်တည်သမ ्या သောသီလကုသိုလ်မှုစုစုပွားများသမ ्या သောဘာဝနာကုသိုလ်မှုစုစုတို့ကိုထပ်တူသမ ्या ရကြစေရန်မျှပေးပါ၏အမျှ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 ဘုရားပါတော်သာသာဓုသာဓုသာဓုဝါလိအမြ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 ဘုရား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 ဟုတ်ကဲ့ညဝေချင်တာလေးရှင်ပြောကြပါအောင်ရှင်သင်ပြကြရလားဒီတာစာရလေးကိုလည်းဒီမှာ group တွေကိုထည့်ပေးပါမယ်နော်ဟုတ်ကဲ့ပါမဟုတ်ကဲ့ပါစင်လန်းပြေပါတယ်မန္တနာကျေးဇူးလည်းအများကြီးတင်ပါတယ်ဟုတ်ကဲ့ပါကျမလည်းကျေးဇူးတင်ပါတယ်လူတွေခံမေးလို့ကျေးဇူးတင်ပါတယ်เนาะအဲကျမဆရာတော်ကြီးရဲ့မေတ္တာနဲ့ပတ်သက်ပြီးတော့မေတ္တာသုံးနဲ့ပတ်သက်ပြီးတော့ဒီအားလေးကိုလည်းထည့်ပေးပါမယ်နောက်ထပ်ဒီမေတ္တာတွေလည်းပို့ထားတယ်ဒီလိုမျိုးလေးလှုပ်ထားတဲ့ထရားလေးနောက်ထပ်ဟာလေးတစ်ခုလောက်ပေးချင်ပါတယ်အဲ့ဒါလေးကလေတိုလဲတိုတယ်မြန်လဲမြန်ပါတယ်ဗုဒ္ဓနုဒတိကိုပွားတဲ့အခါမှာမေတ္တာတွေပို့ထားတဲ့အတွက်ကြောင့်မို့လို့စိတ်တရားနူးညံ့နေတဲ့အခါမှာဗုဒ္ဓနုဒတိပွားတဲ့အခါမှာအမတန်ကိုမှစိတ်အလိုပြီးမြောက်စေပါတယ်တဲ့စိတ်ကတောင်းတတိုင်းမှာရပါတယ်တဲ့အဲ့ဒါကလေတခြားတွေမဟုတ်ဘူးအရဟံတစ်လုံးပဲအရဟံလူနဲ့ဗမာလူကိုဘုရားအထူးကိုခံတော်မူလိုက်တော့မြတ်စွာဘုရားကိလေသာပေါင်းကင်းစင်တော်မူတော့မြတ်စွာဘုရားစိတ်괴ရာရနိုင်ပဲမကောင်းမှုကိုပြုတော်မမူတော့မြတ်စွာဘုရားအော်အရှင်ဘုရားတော့ကိလေသာတွေကင်းလိုက်တာကျမတို့ကတော့လောဘဒေါသမောဟတွေနဲ့ပင်ပန်းလိုက်တာပူလိုက်တာပူလိုက်တာဟုတ်လားတခါလေကြရင်လေကျမကတော့လေအရန်ဒေါသပြင်ဘုရားစီရှင်းသွားပြီးတော့ဘုရားစီရှင်းကိုလာပြီးတော့လေဒါလို့လဲဆိုအော်ပူလိုက်တာဘုရားရောအေးချမ်းလိုက်တာအော်ဒီတရားတွေကိုကျမတို့ဟာလာအခုလိုမျိုးသိအောင်လို့ဝေမျှတယ်ဟိုခြံထားခဲ့တယ်เนาะဘုရားတရားတန်ခါဒီတရားတွေရှိနေလို့တန်ခါတွေကအစစ်စစ်တဲ့
တယ်လာတဲ့အတွက်ကြောင့်အိုးကျေးဇူးတင်ရတာကျေးဇူးတင်လိုက်တာကျေးဇူးတင်လိုက်တာကျမတို့ကဒီဘဝမှာတော့ကြွအောင်လုံးမှာဖြစ်မှာဒီဘဝမှာတော့အနည်းဆုံးတော့သောတာပန်ဖြစ်အောင်လုံးမှာဖြစ်မှာဆိုတဲ့အခါကျတော့လေညာစိန်အောင်ဆရာတော်တရားရဲ့အဲလာသောတာပန်ဆိုတဲ့ဟာလေးရှိတယ်135ရွက်100ကျော်ပဲဆာရွက်ကလေအဲ့ဒါလေးတွေလေကျမမျှဝေပါမယ်နော်ဟုတ်ကဲ့ပါဟုတ်အဲ့ဒီတော့ဘာလေးလဲဆိုရင်အရဟံတစ်လုံးပဲရွတ်ပါအရဟံတစ်လုံးပဲရွတ်ပါမေတ္တာတုပ်လေးနဲ့အရဟံလေးနဲ့နော်တကယ်လို့များလေအဲဝိပဿနာကိုသာသွားလိုက်မယ်ဆိုရင်တော့မေတ္တာကတော့စံတိပဲပေါ့ဒါပေမဲ့လည်းဆံကနေပြီးတော့ဝိပဿနာကိုကုလိုက်မယ်ဆိုလို့ရှိရင်မတ်တီပူတွေရမှာပေါ့နော်ပြီးတဲ့အခါမှာကျမတို့ကလူလောကမှာအလုံးလုံးနေကြရတယ်လေအလုံးလုံးတဲ့အခါမှာကျမတို့ကိုဟောလာဆောင်းချောက်ဖို့လက်တွေလည်းလူတယ်ဟုတ်လားကျမတို့ဘေးကင်းဖို့လည်းမလိုဘူးလားလူတယ်နော်ကျမတို့ကိုအပြန်အလှန်ဆိုင်နေများတဲ့ဘဝကြီးမှာလေအဆင်ပြေဖို့အတွက်တစ်ခါတည်းမှာဖြတ်ဆိုပေါ်လာတဲ့အဖြစ်လေးတွေမရှိဘူးလားနော်တခါတည်းညရဲ့ဘေးကင်းတဲ့ဟာလေးတွေလေအမျိုးမျိုးဖြစ်တဲ့ကြောင့်မှကျွန်တော်တို့အသက်ရှင်နေတဲ့ဒီလိုနေထိုင်ရတယ်ဆိုတော့ဟိုကကျေးဇူးဒါဆောင်ချောက်နေတဲ့လူတို့ဒါဒီလိုနေရဒီလိုလေးနေခွင့်ရတာဖြစ်ပါတယ်ဟုတ်ကဲ့ပါဒါလေးကျွန်မမျှဝေတာပါရှင်ကျေးဇူးတင်ပါတယ်အားလုံးကျွန်မရဲ့မျှဝေမှုကိုနားထောင်နေတဲ့လေကျေးဇူးတင်ပါတယ်အခုခံပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်နန္ဒတာအကျဉ်းချုပ်နဲ့အဲနော်အေဂျင့်ကျန်စွာနေနိုင်ကြပါစီနေပိုင်းရောက်တော့တရားများပွားများအားထုတ်နိုင်ကြပါစီပါမှတ်ပြီးပြည့်စုံနေပြီပါတာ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 တူပါကျေးဇူးများခြင်းပါလေဖြစ်ပါအေးကြပါဖြစ်ပါချမ်းသာစွာအေးဆက်ကြပါဟုတ်ကဲ့ပါတက်တာနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်မင်္ဂလာညချမ်းပါဖြစ်ပါရှင်ဟုတ်ကဲ့ပါเอ้ตะมี้โอบาပြောခြင်းနေလဲตะมี้ရဲ့ငွေတသိန်းဒီနေ့အမျှဝေတဲ့မှာပါပါတယ်ตะมี้ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ပါမေဟုတ်ကဲ့ပါတိုက်ဆိုင်ဆိုင်ပေါ့เนาะတိုက်ဆိုင်ဆိုင်ဟုတ်ကဲ့ပါမေဟုတ်ကဲ့ကုသိုလ်တွေပြုထားတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အမေကိုလည်းကျေးဇူးအများကြီးတင်ပါတယ်မေအမေကြောင့်ဟာလာဒီဟာလေးလုတ်ဖြစ်တယ်တဲ့ဩဇာပေါ့เนาะသီလရှင်ဝေဖြစ်တယ်ကိုအဲ့ကနေမှစပြီးတော့ဇက်တိုက်ဘီးတမောင်းနဲ့လိလာဖြစ်တဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်မေသမီးရလာနဲ့ဒီထပ်တူထမြန်ရပါစေမင်းဟုတ်ကဲ့သာဓုပါသာဓုပါသမီးအဲ့ဆိုသမီးပေးလိုက်တော့မယ်နော်ဟုတ်ကဲ့ဟုတ်ပါပြီ